ဥပမာပေးတယ်လေဆိုလို့ရှင်ရှင်မသက်ခရွေခန်းကြီးဆက်တော့အငယ်30တုံးမှာရှင်မသက်ခရွေခန်းကြီးဆက်တော့အငယ်30တုံးတွေ့ပြီဆိုတော့သူကဖျားအချာတော့ဥပမာစကားကိုမိမ့်မတ်တော်မူဒီကကောင်းငင်နိုင်ငံတော်ဒီ 10နဲ့တူတယ်10ကအမြဲတမ်းမတူနဲ့ထိလိုက်တဲ့အရာတွေကိုပုံပြောင်းသွားစေတယ်အဲဒီကဲတော့အစတော့ငါဂျုံနဲ့ထောဘတ်နဲ့တကြားနဲ့နေထားတာဖောင်းဖောင်းလေးမဟုတ်ဘူးနော်အလုံးသေးသေးလေးပဲဒါပေမဲ့10လဲထိလိုက်ရောအဲ့ဒါကြီးကပုံပြောင်းသွားပြီးတော့ဖောင်းကျွာလာလိုချင်တဲ့ပုံစံကိုရသွားတယ်ဒီနေ့မှာကျမတို့လေဖျားခင်က Kingdom influencer ဖြစ်ခေါ်တယ်နိုင်ငံတော်မှာလွှမ်းမိုးမိတ်သူတွေဖြစ်ခေါ်ထားတယ်ပဝင်းကျင်ကြီးကိုပြောင်းလဲပို့ရန်အတွက်ဒီလောကကြီးဟာဖျားသခင်ရဲ့အလိုတော်နဲ့ညီတဲ့နိုင်ငံတော်ဖြစ်လာဖို့ရန်အတွက်အထူးသဖြင့်ဝိညာဉ်ရေးကလောကကနေကျမတို့ဟာအပြောင်းလဲလုပ်တဲ့သူတွေဖြစ်ဖို့ရန် Hallelujah. စားကအမြဲတမ်းပဝင်းကျင်ကိုကောင်းကြီးဖြစ်စေသူပါလိုက်လို့ရှင်ဟင်းခွက်ကအန်ရတာပြေဆုံးသွားတယ်သင်ရှိခြင်းအပြင်တစုံတစ်ခုထူးကြရမယ်ပြောပါအောင်ငါရှိခြင်းအပြင်တစုံတစ်ခုထူးကြရမယ်သင်အိမ်မှာသင်ရှိခြင်းအပြင်ထူးကြရမယ်သင်အသင်းတော်မှာသင်ရှိခြင်းအပြင်ထူးကိုထူးကြရမယ်သင်ရဲ့လမ်းထဲမှာသင်ရှိခြင်းအပြင်ထူးကြရမယ်မြန်မာနိုင်ငံမှာသင်ရှိခြင်းအပြင်ထူးကြရမယ်မလေးရှားမှာသင်ရှိခြင်းအပ
ဘာလို့ငါဒီလောကယူရောက်လာလဲဘာအတွက်ငါလုံနေတဲ့ယာတွေငါဆက်လုံနေရတာလဲဘာလို့ကျွန်မတို့ဆက်ပြီးတော့ဒါတွေလုံနေရလဲလွန်မိုးပြီးတော့ပြောင်းလဲမှုတွေယူလာဖို့ရန်အတွက်ဖြစ်တယ် ယေရှု ဆုတောင်းခိုင်းတယ်လို့ပဲအလိုလိုဒီကောင်းငင်ပုံလိုက်ပြည့်စုံတဲ့ကဲသူမြေကြီးပေါ်၌ပြည့်စုံပါစေတော့ Nangano titama zido. Hallelujah. Then it's my abbe Nangano titamo. Payaye, a loro, nejima, tizon la boyan, drops it. Rajamaria, Lomo Mure, Puboy and Rapiat can call her, then say the Johnny Boy and Ramahopu, then say the Johnny is a misway, and any tala keba. Puba, not boy, say the Janet Bure. I mean, not boy, payad again, a loro pizon boy and don't add the shiny up Hallelujah. Piyad gen ting wo eri etwa ting a tere ma ta swan na yuzwa ni bi ta hai. Ting mwe pwa kere ni ting ting ma lenna ta sin bi ta pshete. Ero bilo miyo jumaro ha influence lo naim le lo ka jiyo. Bilo miyo jumaro ha lo mo naim le. Bilo piang le mo reo yu saan la naim le. Namite aapyan o jumaro kaumji mingala aapyan lo mo mo reo te ha yu saan la naim le. Abraham of Yat can pure. Gabau Jan can you send him? Gabau Jan can you send it and get to Ganito? Dijans are Lurain the Regman at Dun or Payao. Tara Piadile, Abraham go coromuye. They be net to qua. A muta chin popo miare got twapile. Nga piala tando pido dualo. Nga di tango lumioji piacemi. Nga kamji baby. They in nama go jimia semi. Then they kamji kayado du pilemi. Then go kamji pedo to go nga kamji baby. Then go chase it to go nga chase. Then Apile Lumio upon the Gangi Mingalago can't lay me who may no mui. Amen. Abraham of Piat Capture, then on a Gangi Bime. But now the Gangi Bim Leso, then a Gangi Apia, Lumio Capian, like Gangi Kanzaya Lime. Balumio Bones and Nichamaro Piaga, Loka Darigo, Lumo Zijanalezo, hey, I'm a machine, person, she owns the Bones and Lumo Kainam Ho. Tomorrow go. Tumiao, Gangi Bain, I need Lu and Nene, Lomo Kaima Pieta. Amen, Piova, not to meow, Gangi Bain, I need to Pia, Piame. Amen, then go right Gangi Kanzaya, your name, Malone, they two up your eternal Gangi Bay, but no Gangi Bay, tomorrow tapiro suit down Molore. Go to meow, Gangi Bain, I need to know Gangi Bay.
ကိုယ့်ရဲ့ကောင်းကြီးကိုယ့်အတွက်ပဲကိုမိသားစုအတွက်ပဲမလွန်လောက်သေးဘူးဖခင်ကတင့်ကိုလောကကြီးကိုလွန်မိုးစေခြင်းနဲ့အဲ့တော့ယူပါယုံရှိပါဆေမဆာရာအဲ့ဒီယူပါယုံရှိရယ်ဆေမဆာရာနဲ့ထိတွေ့တဲ့တင့်မှာလည်းအဲ့ဒီယူပါယုံရှိပါစေအာမင်ဘာကြောင့်လဲဆိုကျွန်တော်ရမိသားစုတွေဖြစ်တဲ့အတွက်ကြောင့်မလို့ 1DNA ရှိတဲ့နဲ့ကျွန်တော်ရစုတောင်းချက်တရားဒီတူတဲ့နဲ့ကျွန်တော်ရစုတောင်းချက်ကကိုရောကျွန်တော်သူများကိုပြန်လဲကောင်းကြီးပေးနိုင်တဲ့အထိကျွန်တော်ကိုကောင်းကြီးပေးပါကျွန်တော်တို့စေတားတွေအများကြီးရှိရပတ်ဝန်းကျင်မှာခုတော့သူတို့ကိုကျွန်တော်ကောင်းကြီးပေးနိုင်တဲ့အထိကျွန်တော်ကိုကောင်းကြီးပေးပါကျွန်တော်တို့ဘလို့သူတို့ကိုလွှမ်းမိုးမလဲသူလည်းပစံမရှိကိုလည်းပစံမရှိဘလို့လွှမ်းမိုးကြမလဲသူလည်းခက်ခဲကိုလည်းခက်ခဲဘလို့လွှမ်းမိုးမလဲဖခင်ပြောတဲ့သင်ဟာလူမျိုးတကောင်ကောင်းကြီးဖြစ်စေလိမ့်မယ်ဘလို့လွှမ်းမိုးမလဲသင်ရဲ့ကောင်းကြီးအဖြစ်လူတွေကိုလွှမ်းမိုးရမယ် hallelujah ဖခင်ကသင်ဒါကြောင့်မလို့ချွေဝခြင်းပေးခြင်းဖယားကတည်းကမလို့တင့်ကိုကောင်းစားစေချင်တယ်။တင့်ကိုဖယားသခင်ကချီးမြှောက်ချင်တယ်။ဖယားကဘာကြောင့်တင့်ကိုအမြင့်ဆုံးကိုချီးမြှောက်ချင်တာလဲ။အချို့ကအဲ့ဒါနဲ့ပတ်သက်ပြီးပြဿနာရှိရဲ့။အမြင့်ကိုမတော်ချင်။နေမှာပဲနေချင်တယ်။ကိုယ့်ရဲ့ရွေးချယ်မှုတိုင်းဖယားကတော့အလုပ်လုပ်မှာပါ။တင်ယုံကြည်သည်နေ့အညင်တင်လိုက်ဖြစ်စေလို့ပြောထားတဲ့ဖယားဖြစ်တယ်။ဒါလက်မခံဘူး reject လုပ်မယ် resent လုပ်မယ်။ဒါကိုညှင်းဆန်မယ်တွန်းလှန်မယ်ဆိုရင်တော့ဖယားကဒီတိုင်းပဲဆက်ထားလိမ့်မယ်။ဒါမဲ့အဲ့လိုမှမဟုတ်ဘဲနဲ့ကိုရောကျွန်တော်ကိုရောအာဗြဟံကိုပေးတဲ့ဂတိတော်တိုင်းအာဗြဟံရဲ့အမျိုးဖြစ်တဲ့ကျွန်ုပ်မှလည်းအဲ့ဒီဂတိတော်တည်စေပါကျွန်ုပ်ကိုကျွေဝခြင်းပေးပါစီးစင်ကိုရတတ်တဲ့အစွမ်းသက်တည်းကိုပေးပါသင်ဘကအလိုရှိမယ်ဆိုရင်ဘုရားခင်သင်ကိုကျွေဝတဲ့သူဖြစ်စေလိမ့်မယ်ဟာလေလုယာကျွေဝခြင်းအပြင်သင်ကိုလူတွေကိုလွှမ်းမိုးနိုင်တဲ့အခွင့်ပေးလိမ့်မယ်လွှမ်းမိုးတယ်လို့ကျွန်မပြောတဲ့အခါမှာချုပ်ကင်ခြင်းကိုပြောတာမဟုတ်control ကိုပြောတာမဟုတ် manipulation ကိုပြောတာမဟုတ် influence ဆိုတာကကောင်းတဲ့ဘက်ကိုလူတွေပြောင်းလဲစေတာဖြစ်တယ် hallelujah လူတွေကချိန်ချင်းအမင်္ဂလာတင်တယ်ဒါပေမဲ့သင်ကကောင်းကြီးနဲ့သွားမယ်ဆိုသူတို့ဟာအဲ့ဒီချိန်ချင်းအမင်္ဂလာတွေကလွတ်မြောက်လာလိမ့်မယ်လူတွေကအခွင့်အလမ်းတွေပိတ်ဆို့နေဒါပေမဲ့သင်ကအခွင့်အရေးတကားတွေကိုဖွင့်ပေးတဲ့သူဖြစ်မယ်ဆိုရင်လူတွေဟာသင်အားဖြင့်လွတ်မိုးခြင်းခံရလိမ့်မယ်then လူတွေကသူတို့အခွင့်အရေးတွေယူဆောင်လာပေးမဲ့သူတွေအခွင့်လန်းတွေယူဆောင်လာပေးမဲ့သူတွေသူတို့ရှေ့မှာရောက်နေတဲ့သူတွေရဲ့လွှမ်းမိုးခြင်းကိုအမြဲတမ်းခံကျင်ကြတယ်ဘယ်သူကမှသူတို့နောက်မှာရောက်နေတဲ့လူတယောက်လွှမ်းမိုးခြင်းခံကျင်မှာမဟုတ်အဲ့တော့ကျမတို့ဟာဖခင်သခင်ရဲ့ကျေးဇူးတော်အပြင်ဖခင်သခင်ကောင်းကြီးပေးခြင်းအပြင် hallelujah ကျွေဝခြင်းအပြင်ပြန်လဲ influence လုပ်နိုင်တဲ့သူတွေဖြစ်ရမယ်အာမင်ကျမ်းစာထဲမှာအာဗြဟံရဲ့ကောင်းကြီးကဘလောက်ထိများတယ်လဲဆိုရင်အာဗြဟံကိုရှင်ဘုရင်တွေကတော့ကြောက်ရတယ်တရက်မှာမင်းကြီး၅ပါးနဲ့မင်းကြီး၄ပါးနဲ့တိုက်တော့မင်းကြီး၅ပါးကရှုံးတယ်အဲ့ဒီခါမှာအဲ့ဒီလူတွေကအာဗြဟံကိုသူတို့ဘက်ကနေစစ်ကူပေးဖို့ခေါ်တဲ့အခါအာဗြဟံရဲ့လူတွေသွားတိုက်တယ်ပြန်လေပြီးရန်သူတွေစီကနေပြီးတော့တော့ပါသွားတဲ့လူတွေရောပစ္စည်းတွေရောအကုန်ပြန်ရလာတယ်အဲ့ဒီခါမှာမင်းကြီးငါဘာဘာပြောလဲဆိုရင်အာဗြဟံပစ္စည်းတွေတော့မင်းယူပါငါတို့လူတွေငါတို့ပေးပါလို့ပြောတဲ့ခါမှာလေအာဗြဟံပြောတယ်မယူဘူးတဲ့အဲ့ဒီပစ္စည်းတွေမယူဘူးမင်းတို့ပဲပြန်ယူသွားလိုက်ဟာဘုရင်တွေကအရန်ရှိန်သွားတယ်အံ့ဩသွားတယ်ဘာကြောင့်မို့လို့လဲဆိုတော့အာဗြဟံကဘုရင်တွေပေးတဲ့စီးစိမ်ထက်တာ၍ကြွယ်ဝနေလို့ဖြစ်တယ်ဘယ်ကြောင့်ဘုရင်တွေကအာဗြဟံကိုအံ့ဩရတယ်အာဗြဟံရဲ့လွမ်းမိုးမှုအောက်မှာသူတို့ကရှိသွားတယ်အာဗြဟံကိုဖခင်ကအလွန်ကောင်းကြီးပေးလို့ကပောက်ကျမ်းခန်းကြီး24အငယ်22ကနေ24မှာကျမတို့တွေ့ရတယ်အဲ့တော့အာဗြဟံလိုမျိုးဖခင်ကအလွန်ကြွယ်ဝစေခြင်းနဲ့တင်ကိုတာမန်ကြွယ်ဝတာမဟုတ်ဘူးအလွန်ကြွယ်ဝတဲ့သူဖခင်တင်ကိုဖြစ်စေခြင်းနဲ့အိဇက်လိုမျိုးဒီနေ့မှာသူဖိလစ်တိနိုင်ငံမှာသွားတယ်ဂေရာမျိုးမှာအရန်အစာခေါင်းပါခြင်းဖြစ်တဲ့အခါသူထင်တာတော့အေဂုတုပြိုသွားရင်တော့အစာခေါင်းပါခြင်းကလွတ်လိမ့်မယ်ဒါဖျားခင်ကပြောတယ်မသွားနဲ့ဒီမြို့မှာပဲနေအဲ့ဒီအစာခေါင်းပါတဲ့မြေမှာမျိုးစေ့ကျဲပါအစတရာတိုးပွားရတဲ့ခွင့်ကပေးမယ်တကယ်ပဲဖျားခင်ကမျိုးစေ့ကျဲပြီးတော့ရိတ်သိမ်းချိန်လေးရောက်ရောအစတရာအိဇက်ကိုရိတ်သိမ်းရတဲ့ခွင့်ပေးတယ်ကျွေဝလုံးလုံးရီတွက်လို့တော့မရအောင်ဣဇယေကျွေဝခြင်းကပဝင်းခြင်းကလူတွေကတော့မနာလို့ဖြစ်ရတယ်ပဝင်းခြင်းကလူတွေကဣဇရှိမှာတရက်မှာလာပြီးတော့ဒူးထောက်ပြီးတော့ပြောရတယ်ငါတို့နေရာပြီမှာမင်းကအကျွေဝဆုံးပုံကိုဖြစ်နေပြီဂျေဇုပြုရပြောင်းပေးပါတဲ့ hallelujah အာမင်စဉ်းစားကြည့်ပါတစ်မျိုးလုံးအစာခေါင်းပါတယ်ဒါပေမဲ့ဘလို့ကြောင့်ဣဇကကောင်းကြီးရတာလဲဖခင်သခင်ကောင်းကြီးပေးတာခခေရကာလမှာဖယားကတဘာဝလွန်တင့်ကိုကောင်းကြီးပေးလိုက်မယ်။ဘာကြောင့်မလို့လဲဆိုတင့်ကိုလောကကြီးကိုလွန်မိုးစေခြင်းလို့ပြောပါအောင်ကျွေးကြော်ရအောင်ကျမနဲ့တူခခေရကာလမှာ
။တဘာဝလုံးဘုရားခင်ငောက်ကောင်းကြီးပေးမယ်။ရည်ဝဲချက်ကပါလေလောကကြီးကိုသူ့လွှမ်းမိုးစေခြင်းလို့ဖြစ်တယ်။သာမန်ကောင်းကြီးကိုကျွန်မပြောတာမဟုတ်ဘူး။လာစာတိုးတဲ့ကောင်းကြီးလောက်ကိုကျွန်မပြောတာမဟုတ်ဘူး။တဲ့ယင်းညုံနဲ့အမျက်လေးနဲ့ရတယ်အဲ့လောက်ကိုပြောတာမဟုတ်ဘူးတဘာဝလုံးကောင်းကြီး crazy တခါလေးမှဟာ you might like တာကွာဒီလိုမျိုးဒီလိုမျိုးဒီလိုမျိုးဘယ်လိုလို့ရနိုင်မှာလဲ is လိုမျိုးအစတရားအစခေါင်းပါတဲ့အချိန်မှာဘယ်လိုလို့ရနိုင်မှာလဲဒါပေမဲ့ဘုရားသခင်ကအဲ့လောက်ထိတင့်ကိုကောင်းကြီးပေးခြင်းနဲ့အဲ့လောက်ထိဘုရားသခင်တင့်ကိုကြွေဝတဲ့သူဖြစ်စေခြင်းနဲ့တဘာဝလုံးတင့်ဟာကောင်းကြီးခံစားရလိမ့်မယ်ပြောပါဦးကျွန်မတို့ကတဘာဝလုံးကောင်းကြီးခံစားရမယ်Hallelujah. ရာကုန်လေဒီတိုင်းမဲ့ဣဇယသားရာကုန်လေလာဗန်ရဲ့လက်ထဲမှာသူနှစ်20နေတယ်သူ့ကိုအခမပေးပဲစေခါတတိလိန်တယ်ဒါပေမဲ့လေဖခင်တည့်ရက်မှာသူ့ကိုကောင်းကြီးပေးတယ်သူ့ကို creative ideas ပေးတယ်သူတွေစိတ်တွေကိုဘလို့အပြောက်အပြောက်နီးလန်းနဲ့မွေးရမလဲဆိုတော့တီထွင် sensitive ဉာဏ်ပညာကိုသူ့ကိုပေးလိုက်တယ်အဲ့ဒီခါမှာယာကုပ်ကသုံးမွေးခြင်းအလုပ်ငန်း hallelujah လုပ်ငန်းကိုလုပ်တဲ့အခါမှာသူ့ရဲ့သိုးတွေကအပြောက်ပြောက်နေဖြစ်တဲ့သိုးတွေကအယမ်းများပြီးတော့ကျွေဝတဲ့ပုံကိုတယောက်ဖြစ်လာတယ်ဖယားကဒီကာလမှာအထူးဉာဏ်ပညာပေးမဲ့သူတွေပေါ်လာမယ်အချို့လူတွေသဘာဝလိုဉာဏ်ပညာတွေရကြပြီးတော့သူများတွေမစင်စားမိတဲ့ business idea တွေရပြီးကျွေဝတဲ့ပုံကိုတွေဖြစ်လာလိမ့်မယ်အာမင်ဖျားခင်ကတင့်ကိုကျွေဝတဲ့ကောင်းကြီးပေးခြင်းနဲ့ဘာကြောင့်မလို့လဲပဝင်းခြင်းကိုပြန်လဲလွှမ်းမိုးဖို့ရန်အတွက်ဖြစ်တယ်ခရစ်တော်ရဲ့အေဝံဂေလိတရားဖြင့်ပြန်လဲလွှမ်းမိုးဖို့ခရစ်တော်ရဲ့ကောင်းမြတ်ခြင်းအဖြင့်ပြန်လဲလွှမ်းမိုးဖို့ခရစ်တော်ကိုလူတွေတင့်ကိုကြည်ခြင်းအဖြင့်မြင်လာဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာပြောပါဦးတဘာဝလုံးကောင်းကြီးခံစားရမယ်အဲ့တော့ကျွေဝခြင်းဆိုတာကဝိညာဉ်ရေးအရာဖြစ်ပါတယ်ကျွန်တော်တို့ဒီခါလေးမှာကျွေဝခြင်းကလောကဆန်တယ်ပစံဆိုတာလောကဆန်တယ်မဟုတ်ပါဘူးကြွေဝခြင်းဝိညာဉ်ရေးအရာတစ်ခုဖြစ်ပါတယ်ဘုရားသခင်ကလက်နက်အနေနဲ့အသုံးပြုတယ်ကြွေဝခြင်းကိုယန္တူတွေကိုရှုံးနှိမ့်စေဖို့ရန်အတွက်လက်နက်အနေနဲ့သင်ရဲ့လက်ထဲကိုဘုရားခင်ထည့်ပေးခြင်းတယ်ကြောက်တဲ့လူတွေကတော့အဲ့ဒီလက်နက်ကိုကိုင်မှာမဟုတ်ဘူးဒါပေမဲ့ရဲရင်တဲ့သူတွေကတော့ကိုရောကျွန်တော်ကိုကောင်းကြီးပေးပါလောကကြီးကိုလွှမ်းမိုးနိုင်ဖို့ကျွန်တော်ကိုကြွေဝတဲ့သူဖြစ်စေပါလို့ဆုတောင်းလိုက်မယ်အဲ့တော့ဖျားခင်ကဒီနေ့မှာနော်အနာရောဂါငြိမ်းချမ်းလက်နက်တွေပေးလိုက်မယ်။တဘာဝလိုနမိတ်လက္ခဏာတွေ signs and wonders တွေလုပ်တဲ့နမိတ်နော်လက်နက်တွေပေးလိုက်မယ်။ prophetic လက်နက်တွေပေးလိုက်မယ်။ဒီတဘာဝလိုလက်နက်တွေပေးလိုက်မယ်။ဒါပေမဲ့အဲ့ဒီအထဲမှာတဘာဝလုံးကောင်းကြီးဖြစ်ခြင်းလက်နက်ကိုလည်းပေးလိုက်မယ်။ reject မလုပ်ပါနဲ့။ receive လုပ်ပါ။ healing anointing ကို receive လုပ်သလို prosperity anointing ကိုလည်း receive လုပ်ဖို့ရန်အတွက်လိုတယ်။ Amen ။အဲ့တော့ကျမတို့နော်ဒီအချို့လူတွေကhealing anointing so not yes give me lord asa shang su taw ne ngo jwe bi su taw ne pyatana ma shi yu me jwe wa bo su taw mo ja lo shet de ah da ba nga ko no loka san ne lo lu ri thin blo lo mle phaya khin tin a lo ma myin se chin phaya khin a tin ko a ri lat nat pe chin ne hallelujah hote de ana yoga the de ko twa bi twei de kha ma ro tin ga ana yoga ngain chin namai lakkhana lo de da me sin ye de tu da me chan ma ni de so to ba namai lakkhana tin pe ya ma jwe wa chin kaung ji mingla tin pe ya ma phit de အာမင်အဲ့ဒီနမိတ်လက္ခဏာတင်မပေးနိုင်ဘူးငါဆူတောင်းပေးမယ်တော့ပဲပြောခဲ့လို့မရဟာလေလုယာဒါကြောင့်မလို့ဖျားတဲ့တင်လက်ထဲကိုကျွေးဝခြင်းထည့်ပေးခြင်းလားအာမင်ဒါကြောင့်အစ္စရေလလူမျိုးတွေဖျားရဲ့ဗြိညင်ဖွဲ့ခြင်းခံတဲ့လူမျိုးတွေကစင်ရဲပါသလားစင်ရဲလားအစ္စရေလတွေအချို့တွေကပြောတယ်ဟာကျွေးဝခြင်းကလောကဆန်တယ်အဲ့ဆိုအစ္စရေလတွေနဲ့ပတ်သက်ပြီးကျမတို့ကဟာအများတမ်းဖျားလူတွေဆိုပြီးအတူယူကြတယ်သူတို့အရင်စင်ရဲလားမိတ်ဆွေမစင်ရဲပါဘူးအစ္စရေလကချမ်းသာတဲ့နိုင်ငံတစ်ခုဖြစ်တယ်အမေသူရဲ့ကြွေဝခြင်းဟာတာမန်ကြွေဝခြင်းမို့တဘာဝလုံးကြွေဝခြင်းဘာကြောင့်မလဲတဘာဝလုံးဉာဏ်ပညာတွေဘုရားခင်သူတို့ကိုပေးတယ်ဒီနေ့ဒီလိုပဲဒီနေ့မှလည်းဘုရားခင်တဘာဝလုံးဉာဏ်ပညာပေးတဲ့သူတွေဘုရားခင်ပေါ်လာလိမ့်မယ်ဟာလေလုယာအစ္စရေလကတော့တကယ့်ကိုနိုင်ငံတည်ထောင်တာအရန်ကိုနောက်ကျပါတယ်ဒါပေမဲ့လည်းသူတို့နိုင်ငံရဲ့တိုးတက်မှုကအရှိန်အဟုန်နဲ့ဖြစ်တယ်သူတို့နိုင်ငံကစစ်မှုအလွန်ထွန်းကားတယ်နော်ပြီးတော့စီးပွားရေးကလည်းနောက်ဆုံးပေါ်နည်းပညာတွေအပေါ်မှာအခြေခံထားတာဖြစ်တယ် technologies မှာအမြင့်ဆုံးနည်းပညာတွေကို Israel ပိုင်ဆိုင်နေကျမတို့အခုနော်ပြီးခဲ့တဲ့တလောကဆိုလို့ရှိရင် Israel နဲ့ Palestine နဲ့နော်ဒီတိုက်ပွဲဖြစ်တဲ့အခါမှာ Palestine ကပြစ်လိုက်တဲ့ဒုံးကြီးတွေ Israel ကအကုန်လုံးကိုဒုံးခွင်းနဲ့ပြန်လည်ပြီးကောက်ခွဲတာအဟောစရာတိတ်ကောင်းတယ်သူတို့ရဲ့အထင်ကြီးကနေရာတွေမှာဘေးလက်နဲ့တခုမှအထမမြောက်ဟိုးနော်တကယ်လူတွေရှောင်ခိုင်းထားတဲ့မြို့တွေလာမာလောက်ပဲတွားပြီးအဲ့ဒုံးခွင်းနေရာကြမသိလို့ရှင်ဘေးကြည်စမ်းဘေးကနေလာမယ်ဆိုသူတို့တိနေတဲ့အတိုင်းပဲ
ဒါပေမဲ့နီးပညာတွေသူတို့ကြိုတင်ပြီးတော့ပြင်ဆင်ထားနိုင်တယ်ဒါတွေသာမကောက်အခုတော့ကျွန်မတို့လှုပ်ဆောင်နေတဲ့နီးပညာတွေ phone and technologies တွေနော် satellite တွေရဲ့ technologies တွေဒါတွေအားလုံးကလည်း Israel ကနေပဲအစပြုတ်ပြီးတော့လာတာဖယားသခင်ကဒါကြောင့်ဖယားလူတွေဟာဖယားကတဘာဝလုံးဉာဏ်ပညာပေးတယ်တဘာဝလုံးကျွယ်ဝခြင်းပေးတယ်အဲ့ဒီအာဗြဟံရဲ့အမျိုးဖြစ်တဲ့သင်တဲ့ကျမရောအဲ့လိုမဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့အာမင်သင်အာဗြဟံရဲ့ဖယားကိုကိုးကွယ်ရဆိုရင်အာဗြဟံကိုကောင်းကြီးပေးတယ်ဖယားအာဗြဟံရဲ့အမျိုးနွယ်ဖြစ်တဲ့ Israel တွေကိုကောင်းကြီးပေးတယ်ဖယားသင်ကိုလည်းကောင်းကြီးပေးနိုင်တယ်သင်ကိုလည်းဉာဏ်ကောင်းစေနိုင်တယ်Then go let the bar wallon creativity say ideas the business ideas in it. Payat can count you be nine. Then go chue was in nine biro. Then lure shema, lomo yare to the opposite. Israel got jamaru the bawa apin chime solution through nine ganga. Nine and titty lipship be me. Lomo re nine and cupillare. Bahamaso Israel's yan luria, you yare. Nipin yare. ရောင်စားတဲ့သူတို့ကကဘာကိုလက်နဲ့တည်းရောင်စားတဲ့ကဘာကိုဘာလို့လက်နဲ့နီးပညာတွေသူတို့မှာပဲရှိရသူတို့ကရှေ့ပြေးနိုင်ငံတစ်ခုဖြစ်လာအမြဲတမ်းစွန့်ဦးတီထွင်တဲ့သူတွေကအစ္စရေးကနေပဲလာတယ်နာကဘာကြီးကိုနိုင်ငံသေးသေးလေးကလွှမ်းမိုးထားတာဒီနေ့လူသေးသေးလေးဖြစ်ကောင်းဖြစ်လိမ့်မယ်သင်ဟာသင်အသင်းတော်ကနော်မြန်မာနိုင်ငံဆိုတဲ့ဟာလာကဘာရဲ့မြေပုံမှာဗမာရှိလဲတောင်မှလူတွေမသိတဲ့နိုင်ငံကနေလာကောင်းလာလိမ့်မယ်ဒါပေမဲ့ဦးဆောင်တဲ့သူလွှမ်းမိုးတဲ့သူဖြစ်ရတဲ့ခွင့်ဘုရားသခင်ပေးလာမယ်ဖယားကအဲ့လိုမျိုးကျမတို့ကိုယူပါယုံရှိစေချင်တယ်။ကျွန်မသိတယ်ချို့သောလူတွေအတွက်ဒီဥစ္စာအရင်မြင့်လွန်းနေဟာကျွန်တော်ရဲ့ယူပါယုံအနေနဲ့ထားဖို့အရင်ဝေးလွန်းနေ။ဒါပေမဲ့ကျမပြောမိတာဟာ prophecy ဖြစ်တယ်။သင်ရဲ့အနာဂတ်အတွက်ယုံကြည်ခြင်းရှိပါ။ယုံကြည်သောသူတွေ prophet တော်တို့ကိုယုံကြည်ကြလို့အသက်တာမှာဖြစ်လာလိမ့်မယ်။သင်မှာဖြစ်လာမယ်။သင်ရဲ့မျိုးဆက်မှာဖြစ်လာမယ်။နောက်မျိုးဆက်မှာလည်းဒီတမကအရှိန်ဟုန်ကြီးစွာနဲ့ဖြစ်လာလိမ့်မယ်။ hallelujah hallelujah အဲ့ကျွန်မဖယားသခင်ကကျမတို့ကိုကောင်းကြီးမင်္ဂလာအားဖြင့်လွှမ်းမိုးစေချင်တယ်။ဒါအပြင်လူတွေဟာကောင်းကြီးခံစားရမယ်ဒုတိယနီလန်းကတော့ဘလို့နီလန်းနဲ့ဖျားခင်ကျမတို့ကိုလွှမ်းမိုးစေချင်လဲဆိုတော့ကျမတို့ဖျားခင်ကစုဂျေဇူးတွေအယီချင်းတွေအပြင်လွှမ်းမိုးစေချင်တယ်သင်သိလားမိတ်ဆွေသင်အထေးထဲမှာအယီချင်းတွေစုဂျေဇူးတွေနေရာယူနေဒီထဲမှာရှိတဲ့လူတယောက်ကမှအယီချင်းမရှိတဲ့လူဆိုတာမရှိဒီထဲမှာရှိတဲ့လူတယောက်ကမှစုဂျေဇူးမရှိတဲ့သူဆိုတာမရှိဘယ်သူမှ empty ဖြစ်နေတဲ့လူမရှိဘူး။ဘာမှမရှိ။ဘာသုံးမှမကြဘူး။ဆိုတဲ့လူမရှိ။အားလုံးမှာစုဂျေဇုတွေရှိ။ကျမ်းစာဒီလိုပြောတယ်။သုတ်တန်ကျမ်းခန်းကြီး18အငယ်16မှာ။သုတ်တန်ကျမ်းခန်းကြီး18အငယ်16တွေ့မယ်ဆိုအတူတူကဖတ်ရအောင်။လူနိုင်ပါတော့လက်ဆောင်အဖြစ်လမ်းရှင်းလင်း၍လူကြီးထံသို့ဝင်ရသောအခွင့်ရှိတယ်။နောက်တစ်ခါပြန်ဖတ်ခြင်းနဲ့လူနိုင်ပါသောလက်ဆောင်အဖြစ်လမ်းရှင်းလင်း၍လူကြီးထံသို့ဝင်ရသောအခွင့်ရှိတယ်။ဒီကျမ်းစာနဲ့ထူးဆန်းတယ်နော်။လက်ပေးဖို့ဗာညာတောင်းတာဟာလွတ်အပိတာလာလို့ကျွတ်တင်ငောင်းတင်မယ်မဟုတ်ပါဘူး။နော်ဘာပြောတာလဲဆိုတော့လူနိုင်ပါသောလက်ဆောင်ဆို gift ကိုပြောတာ။စုဂျေဇူးအဖြစ်အယီချင်းအဖြစ်အစွမ်းသတ္တိအဖြစ်လန်ရှင်လေးလူကြီးဆိုတာရှင်ဘရင်နဲ့အိုးဆုံးမှုနေရာမှာရှိရလူတွေတော်ယုံတယုံလူတွေမြင်ခွင့်မရဘူးနော်သူမြင်ချင်တိုင်းမြင်လို့ရလားဘရင်ကိုတော့တွေ့ချင်တယ်နော်ငါဘီလ်ဘာလဲအမေရိကန်ရဲ့နော်ဂျိုးဘိုင်ဒန်ဂျိုးဘိုင်ဒန်ကတော့တွေ့ချင်တယ်ဆိုတွေ့ခွင့်ရမလားမရဘူးနော်အငါဒေါအောင်စန်းကျူကြီးကိုတွေ့ချင်တယ်ဆိုပြီးတော့တွေ့လို့ရလားမရအောင်အခုဆိုပို့ဆိုးသွားရယ်နော်အဲ့တော့ကျမတို့လူကြီးတွေနဲ့တွေ့ဖို့ဆိုတာကမဖြစ်နိုင်ဘူးတာမန်လူတယောက်အနေနဲ့မဖြစ်နိုင်ဒါပေမဲ့လေဒါပေမဲ့လေစုဂျေစုရှိတဲ့လူတွေအယေချင်းရှိတဲ့လူတွေအစွမ်းသတ္တိရှိတဲ့လူတွေရှေ့မှာတော့လမ်းတကားတွေကပွင့်လျက်ရှိလိမ့်မယ်အဲ့တော့သင်လွှမ်းမိုးတယ်လို့ပြောတဲ့အခါမှာစေသားတွေကိုလွှမ်းမိုးခြင်းနဲ့ဆိုရင်သင်ကောင်းကြီးရှိပြီးတော့လွှမ်းမိုးရမယ်။ဒါပေမဲ့လူကြီးတွေကိုသင်လွှမ်းမိုးခြင်းနဲ့ဆိုရင်တော့အစွမ်းသတ္တိရှိဖို့လိုအပ်လာပဲ။စုဂျေဇူးတွေရှိဖို့ရန်အတွက်လိုအပ်လာပဲ။အယီချင်းတွေရှိဖို့ရန်အတွက်လိုအပ်လာပဲ။ဘုရားကအဲ့ဒီအရာတွေအပြင်ကျမတို့ကိုလွှမ်းမိုးစေခြင်းလေ။တခါလေမှကျမတို့မစဉ်းစားမိဘူးလား။ငါဘာဖြစ်လို့ဒီအရာနဲ့ပတ်သက်ပြီးဘုရားငါကိုစုဂျေဇူးပေးထားတာလဲ။ငါဘာဖြစ်လို့ဒီအရာနဲ့ပတ်သက်ပြီးတော့သူများထပ်ဖို့တော်ရတာလေ
ဘာဖြစ်လို့ငါဒီအရာနဲ့ပတ်သက်ပြီးတော့စိတ်အားကြီးရတာလဲ why ဘာကြောင့်မလို့လဲသင်စဉ်းစားမိဘူးလားဖေရစ်ထင်မှာပဲဩလာခရရဖို့နေမှာပါငါအဲ့ဒါလို့ရင်တော့ပတ်စံရတာပေါ့မင်းစဲလောက်တည်တည်လေးတို့ပြည့်ရချင်တဲ့ဘုရားသင်ပေးထားတာမဟုတ်ဘူးအာမင်ဘုရားကငါတစ်ချက်ခုံးလေးငါးဆယ်ချက်ပြတ်ဖို့ရန်တော့ပြင်ဆင်ပေးထားတာတခုတည်းနဲ့သင်ကိုလည်းအသက်မွေးဝမ်းကြောင်းပေးလို့ရတယ်လို့အဲ့လောက်ပဲမကဘူးသင်ကိုပြန်လည်ပြီးလောကကြီးကိုကောင်းကြီးဖြစ်စေဖို့ရန်တော့ပေးထားတာဖြစ်တယ်ဟုတ်တယ်စုဂျေဇူးတွေကကျမတို့ကိုကောင်းကြီးဖြစ်စေတယ်ကျမတို့ရဲ့မိသားစုကိုကောင်းကြီးဖြစ်စေတယ်ကျမတို့ရဲ့အသင်းတော်ကောင်းကြီးဖြစ်စေတယ်။ကျမတို့ရဲ့ပဝင်းခြင်းကိုကောင်းကြီးဖြစ်စေတယ်။ဟာလေလုယာ။တင်းရဲ့ဆုကျေးဇူးဟာတင်းတယောက်စာပဲမကောက်။ပဝင်းခြင်းကိုကောင်းကြီးဖြစ်စေတယ်။ဒါပဲမမိတ်ဆွေအလောက်ပဲမကသေး။တင်းဆုကျေးဇူးဟာနိုင်ငံတွေကိုကောင်းကြီးဖြစ်စေတဲ့အစင်တီဘုရားခင်ဖြစ်လာစေခြင်းတာ။အခုကျမတို့မြင်ရတယ်။နိုင်ငံတစ်နိုင်ငံရဲ့ငြိမ်းချမ်းခြင်းဘလောက်ထိအရေးကြီးလဲ။နိုင်ငံတကာနိုင်ငံရဲ့တိုးတက်ခြင်းဘလောက်အရေးကြီးလဲကျွန်တော်စတင်ပြီးတော့သိလာတယ်အခုရုရှားမှာယူကရိန်းမှာเนาะရုရှားယူကရိန်းဖြစ်တဲ့စစ်ပွဲမှာဆိုကြည့်ကြည့်လိုက်နိုင်ငံတကာနိုင်ငံရဲ့ငြိမ်းချမ်းခြင်းဘလောက်ထိအရေးကြီးလဲသူတို့ရဲ့ effect ကသူတို့နိုင်ငံပဲခံစားမှုတကမ္ဘာလုံးခံစားရတယ်ဒါဆိုရင်ကျွန်တော်တို့လည်းနိုင်ငံတကာနိုင်ငံမှာရှိခြင်းအပြင်ကျွန်တော်တို့ရှိခြင်းအပြင်နိုင်ငံတော်ကောင်းကြီးခံစားဖို့တော့ဘုရားခင်အလိုရှိတယ်မြန်မာနိုင်ငံကောင်းကြီးခံစားဖို့တော့ဖျားခင်အလိုရှိရယ်။အဲမဲ့အဲ့တပို့ပြီးတော့ဒီသက်တာပြည့်မြန်မာတဲ့နိုင်ငံဖြစ်တဲ့ဖျားခင်နိုင်ငံတော်ကောင်းကြီးဖြစ်ဖို့ရန်အတွက်ဖျားခင်အလိုရှိရယ်။သူနိုင်ငံတော်မြေကြီးမှာတည်ထောင်ဖို့ရန်အတွက်ကျမတို့ဖျားခင်ကစုဂျေဇူးတွေပေးထားတယ်။နိုင်ငံတွေဟာသူတို့နိုင်ငံသားတွေအယီချင်းရှိတဲ့လောက်ပဲတိုးတက်တယ်။သူတို့နိုင်ငံသားတွေအစွမ်းသက်တည်ရှိတဲ့လောက်ပဲတိုးတက်တယ်။ကျမတို့မြန်မာနိုင်ငံဘာကြောင့်မတိုးတက်လဲမပြောတော့ဘူးเนาะအဲ့လောက်ရှင်းပြရရပြီထင်တယ်ကျမတို့နိုင်ငံမှာအကုန်ထွက်တယ်ဒါပေမဲ့ဤပညာမရှိဤပညာရှိတဲ့လူတွေကလည်းနိုင်ငံမှာမရှိဘူးအဲ့ချားနိုင်ငံကိုရောက်သွားတယ်เนาะသူများနိုင်ငံမှာသွားပြီးအလုပ်လုပ်တော့နိုင်ငံမတိုးတက်တော့နိုင်ငံမှာနိုင်ငံတကာနိုင်ငံတိုးတက်ဖို့ဆိုတာကနိုင်ငံသားတွေတိုးတက်ဖို့ရန်တော့လို့တယ်အဖျားသခင်ရဲ့နိုင်ငံတော်မှာလေနိုင်ငံတော်ကျေပြန့်တိုးတက်ဖို့ဆိုတာကနိုင်ငံသားတွေတိုးတက်ဖို့လိုတယ်အစွန်းတတိတွေတက်လာဖို့လိုတယ်စုဂျေဇူးတွေတိုးတက်လာဖို့ရန်အတွက်လိုတယ်ကျမတို့ရဲ့အယီချင်းတွေတိုးတက်လာဖို့ရန်အတွက်လိုတယ်ဟာလေလုယာအဲ့မိတ်ဆွေကျမတို့ယူပါယုံရှိရမယ်ငါရဲ့အယီချင်းတွေငါရဲ့အစွန်းတတိတွေတိုးပွားပြီးတော့ပြန်လည်ပြီးနိုင်ငံတော်တည်ထောင်ဖို့ရန်အတွက်ပဝင်းကျင်ကလူတွေကိုလွှမ်းမိုးနိုင်ဖို့ရန်အတွက်နိုင်ငံမြန်မာနိုင်ငံကောင်းကြီးခံစားရဖို့ရန်အတွက်သင်ပေနိုင်ငံမှာရှိလေသင်ရှိတဲ့နိုင်ငံဖျားသခင်ရဲ့နိုင်ငံတော်ဖြစ်လာဖို့ရန်အတွက်ကျမတို့ရဲ့စွမ်းသတ္တိတွေလိုအပ်တယ်အဲ့တော့အာဗြဟံကအလွန်ကြီးမြတ်တဲ့သူဖြစ်လာတယ်ဖျားသခင်ကသူ့ကိုဘလောက်ထိကောင်းကြီးပေးသလဲဆိုလို့ရှိရင်ကျွေးဝပြီးတော့သူဟာအရာရာ၌ကောင်းကြီးခံစားတော်သူဖြစ်တယ်လို့ပြောတယ်ကျမ်းစာဒါပေမဲ့အာဗြဟံကအဲ့လိုဖြစ်တဲ့အချိန်မှာသူ့မှာစုဂျေဇူးတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုကိုစားပြုစုတောင်းတဲ့စုဂျေဇူးရှိတယ်။တကယ်မှာဘုရားခင်ကတောထုံနဲ့ဂိုမောရာမြို့ဖျက်ဆီးမဲ့အကြောင်းအာဗြဟံကိုလာပြောတဲ့အခါမှာကပောက်ကျမ်းခန်းကြီး18အငယ်18နဲ့19မှာကျွန်တော်ဒီအကြောင်းတွေ့ရတယ်။ဘုရားခင်လိုလာပြောတဲ့အချိန်မှာလေအာဗြဟံကသူ့ရဲ့စုဂျေဇူးကိုသူအသုံးပြုတယ်။ကိုရောဒီမြို့ကိုမဖျက်ဆီးပါနဲ့။အကယ်လို့ဒီမြို့မှာဖျောက်မဲ့တဲ့သူ90ရှိတယ်ဆိုရင်ကိုရောမဖျက်ဆီးပါနဲ့။Okay ဘုရားကလည်းပြောတယ်ဟုတ်ပြီငါမဖြက်စီးဘူးအာဗြဟံလည်းထပ်ပြီးတော့ဆူတောင်းတယ်ကိုတော့ဒီမြို့မှာဖြောင်းမဲ့တဲ့သူ30ရှင်ဒီမြို့ကိုမဖြက်စီးပါနဲ့အာဗြဟံကဇွဲမလျှော့ဘဲနဲ့ကိုစားပြုဆူတောင်းတယ်ဆုယေရှုရှိတယ်ဒီထဲမှာအဲ့လိုမျိုးဆုယေရှုဘယ်နှယောက်ရှိလဲအာမင်လူတွေအတွက်ဝန်တာထားပြီးတော့နိုင်ငံတွေအတွက်ဝန်တာထားပြီးတော့ဆုတောင်းတယ်ဆုယေရှုရှိတယ်အထင်မသေးပါနဲ့သင်ရဲ့ဆုယေရှုအပြင်နိုင်ငံတွေကောင်းကြီးခံစားရလိမ့်မယ်တော်တော်နဲ့ဂေါမောရာဘာကြောင့်မလို့နော်ဖျားသခင်ဖြက်စီးမဲ့ဘေးဒဏ်နဲ့လွတ်ဖို့ရန်အတွက်အခွင့်အရေးတကယ်တော့ရလာတယ်နော်ဒါပေမဲ့လည်းအာဗြဟံဈေးစစ်တာ10ယောက်နိုင်ငံမှာ10ယောက်မရှိလို့သာဖြက်စီးခြင်းခံလိုက်ရတာဖြစ်တယ်ဒါပေမဲ့ဖျားသခင်ကအဲ့နိုင်ငံကိုမဖြက်စီးဘူးလို့ဘာလို့ဂတိပေးလဲဆိုလို့ရှိရင်အာဗြဟံရဲ့စုဂျေစုကိုအသုံးပြုခြင်းကြောင့်တင်းတင်းမှရှိတဲ့ဘေးအရာကိုမဆိုအထင်မသေးပါနဲ့ဒါရဲ့စုဂျေစုဟာနိုင်ငံနဲ့ကောင်းကြီးဖြစ်ဖို့ရန်အတွက်ဖြစ်လာမယ်
ပြောပါဦးကျွန်မနဲ့တူဝင်ခမောင်းငါ့ရဲ့ဆုဂျေဇုဟာနိုင်ငံနဲ့ကောင်းချီးဖြစ်ဖို့ရန်အတွက်ဖြစ်လာရမယ်အာမင်အမေတင်မသိပါနဲ့သင်ဆုတောင်းခြင်းဆုဂျေဇုဟာနိုင်ငံနဲ့ကောင်းချီးဖြစ်ဖို့ရန်အတွက်ဖြစ်လာမယ်သင်ဝါရှစ်လုပ်ခြင်းဆုဂျေဇုဟာနိုင်ငံနဲ့ကောင်းချီးဖြစ်ဖို့ရန်အတွက်ဖြစ်လာမယ်အာမင်သင်ရဲ့ကြွေဝခြင်းကိုပြုလုပ်တတ်သောဆုဂျေဇုကနိုင်ငံနဲ့ကောင်းချီးဖြစ်ဖို့ရန်အတွက်ဖြစ်လာမယ်ဒီထဲမှာ economic changes တွေဖြစ်အောင်လုပ်မဲ့သူတွေပါတယ်နိုင်ငံရဲ့စီးပွားရေးကိုတက်လာအောင်မြင့်တက်လာအောင်လှုပ်ဆောင်မဲ့ဆုံးဖြတ်ချက်ချပေးနိုင်မဲ့ပုံကိုယ်တွေဒီထဲကနေပြီးတော့ပေါ်လာလိမ့်မယ် I prophesy over you သင်ပေါ်မှာကျွန်မတကယ် prophet ပြုတယ်အာမင် hallelujah အဲ့တော့အဘရန်သဆုဂျေဇုကိုသူသုံးတဲ့အခါမှာနိုင်ငံနဲ့ကောင်းချီးခံစားဖို့ဖြစ်လာအာဗြံတည့်ရမှာဘုရားတခင်သူ့ရဲ့တားကိုတောင်းတယ်။ဣဇက်ကိုတောင်းတဲ့အခါမှာအာဗြံပူဇော်တယ်။အာဗြံပူဇော်တဲ့တော့ဘုရားတခင်သူ့ကိုဘာပြောလဲဆိုရင်ကပောက်ချန်ခန်းကြီး20နှစ်ငွေ16နှစ်18။သင်သည်ဤအမှုကိုပြု၍သင်ဤတားသင်၌တယောက်သေးသောတားကိုငါအာမငင်းသောကြောင့်ငါသည်သင်ကိုအစင်အမြဲကောင်းကြီးပေးမည်။သင်အမျိုးတွေကိုလည်းကောင်းငင်ကျဲကဲ့သို့လကောက်သမုဒ္ဒရာသဲလုံးကဲ့သို့လကောက်အစင်မြေပွားများစီမီသင်အမျိုးတွေသည်ရန်သူတို့မြို့တကားမြောက်အစိုးရ၍သင်အမျိုးတွေအပြင်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်အာဗြဟံအမျိုးတွေအပြင်လူမျိုးအပေါင်းကကောင်းကြီးခံစားမယ်အဲ့ဒါကျမတို့ရဲ့ခေါ်ခြင်းဖခင်ဟာကျမတို့ကိုခေါ်ထားတာအိမ်တိမ်စာကောင်းကြီးရဖို့ပဲမဟုတ်ဘူးဖခင်ရဲ့အမျိုးတွေတွေဟာလူမျိုးတကားကိုကောင်းကြီးဖြစ်စေဖို့ရန်အတွက်ဖြစ်တယ်။မြန်မာလူမျိုးတွေကောင်းကြီးဖြစ်စေဖို့မလေးရှားလူမျိုးတွေကောင်းကြီးဖြစ်စေဖို့အော်စတြေးလျလူမျိုးတွေကောင်းကြီးဖြစ်စေဖို့ရန်အတွက်ဘုရားခင်ကျွန်တော်တို့ကိုခေါ်ထားတယ်။အာမင်။အဲကျွန်တော်တို့ဘာအပြည့်လွန်းမှုရမလဲကျွန်တော်တို့ဆုကျေးဇူးတွေအပြည့်ဘုရားခင်ပေးတဲ့ကောင်းကြီးမင်္ဂလာတွေအပြည့်လွန်းမှုရမယ်။ဟာလေလုယာ။အဲ့တော့ကျွန်တော်တို့ဘာမြင်ရတယ်လဲဆိုလို့ရှိရင်ကျမ်းစာထဲမှာဣသရေလလူ12နှစ်နော်အာဗြဟံနေဆင်းသက်လာတဲ့ဣဇက်ကနေမွေးလာတဲ့ညောယာကုပ်ရဲ့သား12ယောက်ပါဘုရားခင်ကသူတို့တွေကိုနေပယ်အသီးသီးမှကောင်းချီးပေးတယ်အဲ့တော့သူတို့ရဲ့နေပယ်တွေမှာသူတို့ဟာထိတ်ဆုံးကိုရောက်လာတယ်အဲ့တော့သူတို့ရဲ့ကောင်းချီးမင်္ဂလာတွေကိုဒီနေ့မှာကျမတို့လေ့လာသွားမယ်သူတို့ဘယ်လိုမျိုး influence လုပ်ခဲ့တယ်လဲအဲ့ဒီ prophecy တွေကိုကျမတို့ဒီနေ့မှာ claim မဟုတ်ရန်အတွက်လိုအပ်တယ်ကိုယ့်ရဲ့အသက်တာတွေမှာနေရာပေးဖို့ရတယ်လို့ရတယ်။ပြီးတော့အဲ့ဒီအရာရဲ့နောက်ွယ်ကနော်ကျမတို့ဖခင်ရဲ့ကောင်းကြီးဖခင်သခင်ပေးတဲ့မျက်နှာသာကျမတို့မြင်ဖို့ရန်အတွက်လို့ရတယ်။ဒီခါလေးမှာကျမတို့ဘာကြောင့်မလို့အချို့ကောင်းကြီးတွေကိုယ့်ရဲ့အသက်တာတွေမရောက်လာလဲဆိုမမြင်ရမရ။ကျမတို့မြင်မှပဲဘဝအသက်တာတွေကိုရောက်လာမှာဖြစ်တယ်။အာမင်။အဲ့တော့ဒီနေ့မှာကျမနဲ့အတူတူဒီနော်ဣသရေလမျိုး12နွေကောင်းကြီးကိုကျမတို့ကြည့်သွားမယ်။ဒါဘယ်မှာမြင်ရလဲဆိုကပောက်ချန်အခန်းကြီး49မှာမြင်ရတယ်။ယာကုပ်ကသူ့ရဲ့သားတွေကိုသူ့ရဲ့နောက်ဆုံးအချိန်မှာသူကောင်းကြီးပေးတဲ့အချိန်ဖြစ်တယ်။နော်အဲ့ဒီမှာသူသူ့ရဲ့သား12ယောက်ကိုသူဘယ်လိုကောင်းကြီးပေးတယ်လဲဆိုတဲ့အရာကိုကျမတို့ကြည့်သွားမှာဖြစ်တယ်။ကျမတို့ဒီမှာရှိနေတဲ့လူတယောက်ချင်းစီတိုင်းဟာဒီ12ယောက်ရဲ့ကောင်းကြီးတွေမှာအချို့တော့လူတွေ ਨੇ သင်ကိုဖျားခင်ပေးထားတဲ့ဆုကျေးဇူးတွေ ਨੇ တူလိုက်မယ်တခုတည်းပို့ပြီးတူတာလည်းရှိကောင်းရှိလိမ့်မယ်အချို့တော့အကြီးချင်းတွေကသင်ထဲမှာရှိတယ်ထွက်ပေါ်လာပြီအချို့ကသိတယ်ဒါပေမဲ့အချို့တော့သူတွေအကြီးချင်းအထဲထဲမှာရှိတယ်ဒါပေမဲ့မသိသေးဘူးကိုဘာအကြီးချင်းရှိလို့ရှိမှမသိသေးတဲ့သူတွေလည်းရှိတယ်အဲ့တော့ဒီနေ့မှာဒီနောက်ကဘက်တော့လေ့လာရင်းနဲ့သင်ဘယ်လိုမျိုးနေရာမှာဖျားခင်သင်ကိုအကြီးချင်းပေးထားလဲဆိုတာပို့ပြီးတော့သဘောပေါက်လာမယ်။အဲ့ဒီကနေပြီးတော့ဘုရားခင်ဘလို့အသုံးပြုခြင်းလဲဆိုတာပို့ပြီးတော့သဘောပေါက်လာမယ်လို့ကျမယုံကြည်ရယ်။အချို့သောသူတွေလည်းစတင်ပြီးတော့ဝိညာဉ်တော်ရဲ့အတန်ကိုသိချဒီညမှာနားထောင်ဖို့ရန်အတွက်လိုတယ်။ဘုရားခင်သင်ကိုဘေးဆုကျေးဇူးတွေအားဖြင့်ဘာလို့တွေဘုရားခင်လှုပ်ဆီးခြင်းလဲဆိုရယ်။အာမင်။အတူတူတယောက်တော့နေရာချတာတူမှာမဟုတ်ဘူး။ကျမခုနပြောသလိုပဲတစ်ခုထက်လည်းသင်မှာပိုရှိကောင်းရှိနိုင်တယ်။အားလုံးလည်းရှိကောင်းရှိနိုင်တယ်အဲ့တော့ကျမမသိဘူးနော်ဒါပေမဲ့တေချာတာကတော့ဖျားခင်ကလူတိုင်းကိုတော့ဆုကျေးဇူးပေးထားတာတော့တေချာတယ်အမေအဲ့တော့တင့်ကိုဖျားခင်ချတဲ့နေရာမှာတင်ကတိုးပွားခြင်းနဲ့အောင်မြင်ခြင်းဖြစ်ဖို့ရန်တော့ကအရေးကြီးတာအမေအဲ့တော့သူများအောင်မြင်တဲ့နေရာမှာသွားပြီးတော့သူများဖြစ်တဲ့ရာငါလည်းဖြစ်ချင်းလိုက်တာဆိုတာမျိုးမဟုတ်ဘဲနငါ့ကိုဖျားခင်ဘာဆုကျေးဇူးတွေပေးထားတယ်လဲဘလို့နေရာမှာဖခင်ကခေါ်ထားလေအဲ့ဒီနေရာမှာငါဘလို့မျိုးတိုးပွားအောင်လုပ်မလဲဆိုရဲရကျွန်တော်စဉ်းစားဖို့ရန်အတွက်ဖြစ်တယ်အဲ့တော့
ယာကုပ်ရဲ့သား12ယောက်မှာပထမဦးဆုံးကပောက်ကျန်ခန်းကြီး49အငယ်3မှာဘယ်သူအကြောင်းမြန်လဲဆိုရူဘင်အကြောင်းမြန်။နော်ကျွန်မနဲ့တူအငယ်3ကိုဖတ်ရအောင်။ကပောက်ကျန်ခန်းကြီး49အငယ်3။ Oh Reuben, then the nga ta u, nga aswan tati, nga khon a asa a u, bong a tu, dago a tu, pshi. Amen. Reuben ha, tani ya bin piyong ame so yin, tu ha, a u zong do, peitei shire tu pshi. A u peitei. Tani ya bin piyong, pioneer, tu ha, shi zong, lan dia lo do, su jesu shire tu. ဒီထဲမှာလည်းချိုးတော်သူတွေဟာတစုံတစ်ခုလှုပ်တဲ့ခါမှာရှေ့ဆောင်လမ်းပြလှုပ်တဲ့ဘိတ်သိမ့်နဲ့အလုပ်လုပ်တယ်။ဘသူမှတော့မလုပ်သေးဘူး။သင်ကအရင်ဦးဆုံး idea ရတာ။ Entrepreneur. Entrepreneur ဆိုတာကလုပ်ငန်းသစ်အစပြုသူတွေ။သူများအလုပ်မှာသွားပြီးတော့အလုပ်သမားလုပ်တာမဟုတ်။ကိုယ်ပိုင်လုပ်ငန်းကိုယ်ပိုင်လုပ်ငန်းလုပ်တယ်ဆိုရင်တော့မှသူများနဲ့မတူတဲ့ model တစ်ခုကိုသင်ကတည်ဆောက်ပြီးတော့စီးပွားလုပ်တော်သူတွေ။စီဘတော်၎င်းအသင်းတော်၎င်းအာကျွန်မတို့တော့ဘာပဲဖြစ်ဖြစ်စွန့်ဦးလုပ်တဲ့ဘိတ်သိက်ရှိတဲ့သူဖြစ်တယ်ရူဘင်ကအဦးဆုံးတော်သူအဲ့ဒီသူဟာယာကုပ်ရဲ့တာဦးလို့ပြောတယ်ဒီမှာယာကုပ်ကသူ့ရဲ့တာရူဘင်ကိုမိတ်ဆက်တဲ့အခါမှာထူးခြားတယ်ခြားသားတွေနဲ့မတူငါတာဦးငါအစွမ်းသက်တည်လို့ပြောတယ်တနည်းအားဖြင့်ဆိုမင်းဟာငါ့ကိုပြသတဲ့သူလို့သဘောရတယ်မင်းဟာယာကုပ်ဆိုရဲငါဘသူလဲဆိုတာဖော်ပြရတဲ့သူဖြစ်တယ်တဲ့အာမင်ဟာလေလုယာရူဘင်သင်ဟာငါတာဦးငါရဲ့အစွမ်းသတ္တိငါကိုဖော်ပြရတဲ့သူငါခွန်အားရဲ့အစအဦးပြောမယ်ဆိုရင်ရူဘင်ကိုကြည့်ရခါမှာလူတွေကယာကုပ်ကိုမြင်တယ်ရူဘင်ကိုလူတွေကပုံသက်တဲ့အဦးအနေနဲ့ကြည့်ကြလိမ့်မယ်ဟာလေလုယာရူဘင်ကိုလူတွေကပုံဥပမာအနေနဲ့ကြည့်ကြလိမ့်မယ်ရူဘင်ဟာကြီးမြတ်လိမ့်မယ်အနောက်မှာထပ်ပြောတယ်ဘုံအထွတ်တကိုးအထွတ်ဖြစ်ဟာလေလုယာအဲ့တော့ဘုံအထွတ်တကိုးအထွတ်ဖြစ်ကြီးမြတ်တဲ့သူတကိုးကြီးသောသူဖြစ်လိမ့်မယ်ဟာလေလုယာအဲ့မိတ်ဆွေသိလားကျွန်တော်ကိုဖခင်သခင်ကကြီးမြတ်ဖို့ရန်အတွက်ခေါ်တယ်အထွတ်မြတ်ဖြစ်ဖို့ရန်အတွက်ခေါ်တယ်ရူဘင်ဟာအလိုလိုမျိုးဖြစ်တယ်ဒီထဲမှာချို့တော့သူတွေဟာလည်းကြီးမြတ်ဖို့ရန်အတွက်ယူပါယုံရှိရယ်တကိုးထွတ်မြတ်ဖြစ်ဖို့ရန်အတွက်ယူပါယုံရှိရယ်ဒါပေမဲ့ဝမ်းနေစရာကကြတော့ရူဘင်ကသူ့ကိုဘုရားကအဲ့လိုခေါ်ပေမဲ့သူ့စုဂျေဇူကအဲ့ဒါရှိပေမဲ့သူက character မမှန်နောက်မှသူယာကုပ်ဆက်ပြောထားတဲ့ပုံရဆိုရင်သူဟာယာကုပ်ရဲ့မယားအငယ်ဖြစ်တဲ့ဘိလဟာနဲ့မှားယွင်းတယ်ကာမဂုဏ်ကိုသူမထိန်ချုံနိုင်ကမ္မကုံကသူမထိန်ချုံနိုင်တဲ့အတွက်ကြောင့်မို့လို့ကြဆင်းသွားတယ်။သူ့ကိုသူ့ရဲ့ဖရာသခင်ပေးထားတဲ့စုဂျေဇူးထဲမှာသူဟာအဆုံးထိတိုင်အောင်မသွားနိုင်ဘူးဆိုတာကျမတို့မြင်ရတယ်။အဲဒါကြောင့်အရေးကြီးပါတယ်။ဖရာသခင်ကျမတို့ကိုစုဂျေဇူးတွေပေးတဲ့အခါမှာအဲ့ဒါကိုတန်ဖိုးထားဖို့လိုတယ်။ကျမတို့ရဲ့ခဏတာခံစားချက်လေးနဲ့မလဲလိုက်ပါနဲ့။သင်ရဲ့အနာဂတ်ကိုခံစားချက်နဲ့မလဲပါနဲ့။တဲ့ဖရာသခင်ရည်ရွယ်ထားတဲ့ဘဝကိုခဏတာအချို့ကပြောတယ်ဒီခံစားချက်ကမပြောင်းနိုင်ဘူးပျောက်လိမ့်မယ်တပတ်ကြာရင်ပျောက်သွားလိမ့်မယ်။တစ်လကြာရင်ပျောက်သွားလိမ့်မယ်။နော်အချို့ဆိုတရက်တောင်မှမကြာပါဘူးခဏနေအချို့သောခံစားချက်တွေဘဝတွေကနေပျောက်သွားတယ်။ဒါပေမဲ့ကျမတို့ရဲ့အနာဂတ်ကအရေးကြီးတယ်။အဲ့ကျမတို့အခွင့်အရေးတွေကိုယ့်ဘုရားသခင်ပေးတဲ့စုဂျေစုတွေအခွင့်အရေးတွေတန်ဖိုးထားဖို့ရန်အတွက်လိုတယ်ကြည့်ကြည့်ပါရူဘင်ကိုဘယ်လောက်တောင်ဘုရားအခွင့်အရေးပေးလဲဆိုလို့ရှိရင်ငါအစွမ်းတတိငါခွန်အားအစဘုံအထွတ်တကိုးအထွတ်အထွတ်ဆိုတာ hate taste so အချီမာဆုံး the greatest အချီမြတ်ဆုံးဆိုတဲ့ဘဝဖြစ်တယ်အာမင်အဲ့ဒါကိုကျမတို့အဲ့ဒီဘဝကိုဖခင်ကပေးခြင်းနဲ့စုဂျေစုတင့်ထဲမှာဖခင်ထဲပေးတယ်အချို့သောစုဂျေစုတွေကတင့်မဲ့မရှိတာမဟုတ်ဘူးအပြည့်အဝမထွက်ပေါ်လာသေးတာပဲရှိတယ်အချို့သောစုဂျေစုတွေကကိုဝင်တည်နေသလိုပဲအထဲထဲမှာပဲရှိတယ်မိခင်ဘိုက်ထဲမှာအပြည့်အဝမထွက်လာသေးဘူးအပြည့်ကိုအပြည့်အဝမထွက်လာသေးဘူးအထဲထဲမှာပဲရှိသေးတယ်
အပြင်ထွက်လာပေါ်ရင်တော့ခဏတာအချိန်ယူရမယ်။နည်းနည်းစောင့်မို့လို့ရဲ၊လေ့ကျင့်မို့လို့ရဲ၊သင်ယူဖို့ရန်အတွက်လို့ရဲ။ကာလအနည်းငယ်ကြာမယ်ဆိုရင်သင်ဟာ the greatest ဖြစ်လာမှာ။ hallelujah ။အကြီးမြတ်ဆုံးသောသူဖြစ်လာမှာ။ဒါပေမဲ့ကျွန်တော်တို့ဘက်ကနေမလုပ်ဘူးလို့လဲ။တမောထားဖို့လို့ရဲ။ချန်ခံစားချက်တွေထက်ဖရာကအလိုတော်ဦးစားပေးဖို့ရန်အတွက်လို့ရဲ။ဖရာကလို့ရှိရင်ဘဝကိုသွားချင်မို့လို့ရဲ။ဒါကြောင့်မလို့အရေးကြီးပါတယ်။ကိုယ့်ကိုယ်ဒုက္ခမပေးပါနဲ့။အကျိုးဆုံးလူတွေကသူတို့ဘဝရဲ့ယန္တုကစာတမဟုတ်ကိုယ်ပဲဖြစ်တယ်။ကိုယ့်ရဲ့ယန္တုကကိုယ်ပဲဖြစ်တယ်။ကိုယ့်ရဲ့စိတ်ကိုယ်ကိုမထိန်နိုင်။ကိုယ့်ရဲ့အကျင့်ကိုယ်ကိုမပြောင်းချင်။ကိုယ့်ရဲ့ခံစားချက်တွေကိုယ်ကိုမထိန်သိမ်းနိုင်။အဲဒါကြောင့်ဘုရားခင်သူတို့ကိုကြီးမြတ်တဲ့ဘဝကိုပို့ပေးလို့မရအောင်ဖြစ်နေ။ရူဘင်ကဘယ်လိုပိတ်သိမ်းရှိတယ်လဲ။ Entrepreneur အူးတီထွင်တော်သူ breakthrough ယူတော်သူအစအူးလုပ်တော်သူဖြစ်တယ်ဒုတိယသားရှီမောင်ရှီမောင်ကသူကကြတော့ဘယ်လိုလူလဲဆိုရင်သူက man of passion ဖြစ်တယ်เนาะကျွန်တော်တို့သူနဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်အငယ်ငါးမှာတွေ့ရတယ်ရှီမောင်နဲ့လေဝိသည်ညီအကိုဖြစ်၍အတ္တမအမှုကိုကျန်စီသည့်အတိုင်းပြီးကြပြီရှီမောင်ရဲ့လေဝိရဲ့အဲ့ဒီညီအကိုနှစ်ယောက်ကကြတော့သူတို့စိတ်အားအင်းကြီးတဲ့သူတွေသူတို့ညီမကိုသူများကမတရားကျင့်သွားတယ်လေကြားလေကြောက်တခါလေအဲ့ဒီလူကိုတက်ယုံတာမကောက်တရွာလုံးမှရှေ့ယောက်ျားတွေအကုန်လုံးတက်ပလိုက်တယ်တမျိုးလုံးမှရှေ့ယောက်ျားတွေအကုန်လုံးတက်ပလိုက်တယ်သူတို့အဲ့တော့အဲ့အင်းကို passionate ဖြစ်တဲ့လူတွေအချို့သောသူတွေတိလာမိတ်ဆွေတက်မှဆုကျေးဇူးရှိတင်ဘာလေးဆိုဘာလုံးလုံးစိတ်အားကြီး excellence လုပ်ချင်တယ်အကောင်းဆုံးလုပ်ချင်တယ်စိတ်နစ်ပြီးတော့တင်အောင်လုပ်တယ်တေးတေးချာချာလုပ်တယ်အသေးစိတ်လုပ်တယ်သူများတပ်ပူပြီးတော့လုပ်တယ်ဟာလေလုယာအသေးစုဂျေဇုဖြစ်တယ် They are men of excellence women of excellence ဖြစ်တယ် They are anointing of passion ရှိရတခုခုလုပ်ပြီးဆိုစိတ်နဲ့ပြီးတော့လုပ်တတ်တဲ့သဘောရှိရအပေါ်ရမလုပ်ဘူးတေးချာလုပ်တယ်သူများကတနိုင်နဲ့ပြီးရလို့သင်စေနိုင်လောက်အချိန်ယူပြီးလုပ်တယ်အဲပြဿနာဘာလဲဆိုကိုစေနိုင်အချိန်ယူလို့သူများကလည်းယူစေချင်တယ်man of passion ရဲ့ပြဿနာဒေါသထွက်လွယ်ရှီမောင်နဲ့လေဝိလိုမျိုးနော်ဒေါသထွက်လွယ်ကိုလိုမျိုး perfect လူတွေကိုဖြစ်စေချင်တာအမေခတ်တာကလူတိုင်းကအဲ့ဒီ anointing ရှိတာမဟုတ်အမေအဲ့ကျွန်တော်တို့ကအဲ့ဒီ passion ကိုဘေးအတွက်ပြောင်းလဲပြီးအသုံးပြမလဲဆို passion for god ဖရားသခင်ရဲ့စိတ်အားကြီးခြင်းနဲ့မှပြောင်းလဲအသုံးပြရမှာဖြစ်တယ်Hallelujah အချို့လူတွေ relate ဖြစ်လာပြီ။အာမင်။ကျမပြောတာသဘောပေါက်လာပြီ။ Hallelujah ။အဲကျမတို့အချို့လူတွေဒေါသကြီးရယ်။ They are man of passion, woman of passion ဖြစ်နေလို့။သူများတွေရတာဘာမှမခံစားမဲ့တင်းနေမှာကလိကလိဖြစ်တယ်။အဲ့ဒါကိုမြင်မရအောင်။အထက်မှာဒေါသဖြစ်လာ။ဘာကြောင့်မလို့လဲ။ They are passion ရှိလို့တခုခုနဲ့ပတ်သက်စိတ်ပါလို့။စိတ်မပါတဲ့လူကဘာဖြစ်လို့ဖြစ်သွားမှန်းတော့မသိလိုက်။အာမင် They are sick နဲ့ထားတယ်။အာမင်အားပေးခြင်းနဲ့ Negative energy, positive energy ဖြစ်အသုံးပြုပါ။အမေမကောင်းတဲ့စိတ်နေသဘောထားဒေါသဖြစ်အသုံးပြရမယ်စကောင်းတဲ့စိတ်နေသဘောထားဖျားသခင်တော်ငါလုံးမယ်ဆိုတဲ့ဖက်မှာကျွန်တော်တို့အသုံးပြရမှာဖြစ်တယ်အဲ့တော့အကောင်းဆုံးဖျားနေပတ်သက်ပြီးတော့လုပ်ပါဒါမဲ့အားပေးခြင်းနဲ့ခံစားချက်တိုင်းကလွတ်ထားလို့မရခံစားချက်ဆိုတာထိန်းချုပ်ရမယ်ခံစားချက်ဆိုထိန်းချုပ်မယ်ဆိုတော့ဒီလိုမျိုးငါဒေါသမထွက်ဘူးအောင်ထားမယ်အဲ့လိုမျိုးလုပ်ဖို့ပြောတာမဟုတ်အဲ့လိုလုပ်ရင်ပုံစိုးတတ်တယ်ပို့ပြီးတော့ပောက်ကွဲသွားတတ်တယ်နော်ဒါပေမဲ့ဘာလို့ရမလဲဆိုတော့ကင်တွေရမယ်ခန်းစားချက်ဆိုတာကင်တွေတက်ရတယ်လွတ်ထားလို့ရှင်ရူဘင်လိုပဲဖြစ်သွားလိမ့်မယ်လွတ်ထားလိုက်လို့ရှင်ရှီမောင်လေဝိလိုမျိုးမလုံတဲ့နဲ့အရာတွေကိုလုံတဲ့ဘဝတွေကိုရောက်သွားတယ်အဲ့တော့ခန်းစားချက်ဆိုတာပညာရှိရှိကင်တွေတက်ရတယ်ပြောပါအောင်ပညာရှိရှိကင်တွေရမယ်ခန်းစားချက်ကိုဟာလေလုယာအာမင်ချို့တော့တို့ရဲ့အဲ့ဒီ anointing နဲ့မှာချို့အဲ့ဒီဆုဂျေဇုနဲ့ဖျားခင်သူတို့ကိုအလုပ်လုပ်ဖို့ရတော့ခေါ်ရတယ်။အချို့သောသူတွေကတော့ဟောလေဝိလေဝိလိုမျိုးပဲ။လေဝိကကြတော့ man of passion ဖြစ်တယ်။အဲ့ဒီပြင်သူကဖျားရဲ့မျက်မှောက်တော်နဲ့ဖျားရဲ့အသံကို sensitive ဖြစ်တော်သူ။တဘာဝလုံးဖျားခင်နဲ့ဆက်ဆံခွင့်ရတော်သူတွေဖြစ်တယ်။လေဝိကဒါကြောင့်မလို့ဘာပြောလဲဆိုလို့ရှိရင်ကျမ်းစာထဲမှာလေဝိနဲ့ပတ်သက်ပြီးတော့နော်ကျမတို့ကျမ်းစာမှာကြည့်မယ်ဆိုလို့ရှိရင်ဖျားခင်အမှုရှေ့တော်မှာဆောင်ရတော်သူတွေဖြစ်တယ်။ဘုရားတန်ကိုကြားရတော်သူမောရှေကလေဝိအမျိုးဖြစ်တယ်။ဘုရားသခင်နဲ့မျက်နှချင်းဆိုင်တွေ့ရတဲ့အခွင့်တွေရလာတယ်။ဟာလေလုယာအချို့တော်သူတွေရတယ်အဲ့ဒီတိုင်းပဲ။ဘုရားကိုရှာဖို့ရန်အတွက်စိတ်အားကြီး။ဘုရားရဲ့အတန်ကိုတဘာဝလွန်ကြားနိုင်တယ်။ prophetic ဖြစ်တယ်။
ဖခင်သခင်အိမ်တော်မှာအမှုတော်ဆောင်ခွင့်နေဖခင်ခင်အဲ့ဒီသူအချို့တွေအဲ့ဒီစုဂျေစုတွေပေးတယ်အဲ့ဒီအတွက်နှလုံးသားတွေပေးတယ်ဟာလေလုယာအကယ်လို့တရားအဲ့ဒီနေရာမှာစုဂျေစုရှိရဆိုရဖခင်သခင်အတွက်အကောင်းဆုံးလှုပ်ဆောင်မှာတင်း passion ကိုဖခင်အတွက်ပေးပါရှီမောင်ကသူ့ရဲ့ passion ကိုဖခင်အတွက်မပေးတော့လေဝီကတော့သူ့ရဲ့ passion ကိုဖခင်အတွက်ပေးတယ်ပြောင်းလဲပြီးတော့သူအသုံးပြုလိုက်တဲ့အခါမှာဘုရားရဲ့နိုင်ငံတော်ထဲမှာဥဆောင်တဲ့ခေါင်းဆောင်ကြီးတယောက်ဖြစ်လာတယ်။အာမင်။သင်တောက်လောင်မှုကိုလောကအတွက်ပေးမယ်ဆာဘုရားအတွက်ပေးလိုက်ပါ။ဒေါသကြီးဖို့ရန်အတွက်ပေးမယ်ဆာမတရားသောမိထုံတွေအတွက်တောက်လောင်နေမယ်အစားမကောင်းတဲ့အရာတွေအတွက်တောက်လောင်နေမယ်အစားဘုရားအတွက်ငါတောက်လောင်မယ်ဆိုပြီးတော့ပြောင်းလဲပြီးတော့ direction ပြောင်းပြီးတော့အသုံးပြုလိုက်ပါ။အာမင်။နောက်ထပ်တယောက်ကတော့ကျွန်တော်တို့သူကတော့လူတိုင်းသိရဲ့ယူရနော်ယူရဆိုတဲ့အတိတ်ဘေကဘာလဲဆိုလို့ရှိရင်ချီးမွမ်းခြင်းဒီမှာယူရဆိုတာကသင်္တင်ညီအကိုတို့ချီးမွမ်းရတော့သူဖြစ်၍လို့ပြောတဲ့အခါကျွန်တော်တို့ထင်တာတော့ယူရအများရန်ဖျောက်ချီးမွမ်းနေဆိုပြီးကျွန်တော်တို့ထင်တာဒါပေမဲ့မဟုတ်ဒီမှာညီအကိုရဲ့သူ့ကိုချီးမွမ်းရတယ်လို့ပြောတာအဲ့တော့အချို့သောသူတွေကယူရဗိသိက်ရှိရလူတွေကသူ့ကိုအရန်ချီးမွမ်းခြင်းတယ်သူကအရန်ထိတ်ဆုံးမှရောက်တဲ့သူဖြစ်နေလို့အချို့သောသူတွေထိတ်ဆုံးမှနေဖို့ရန်အတွက်ဘုရားခင်ခေါ်ထားတယ်အဲ့ဒီ anointing ရှိရယ် hallelujah သိဆုံးမနေဖို့ရန်အတွက်လို့ကျမပြောတဲ့အခါမှာယူရရဲ့ဘိတ်သိက်ကဘာလဲဆိုလို့ရှိရင်သူဟာအုပ်ဆိုးခြင်းခွင့်အာဏာရှိရယ်ကျွန်တော်တို့အငယ်30မှာဒီလိုပြောတယ်ယာဇလန်ဒန်ကယူရထံမှ၎င်းမင်းအာဏာသည်သူ၏အမျိုးအနွယ်ထံမှ၎င်းမရွေ့ရတဘောအချို့သောသူတွေဒီထဲမှာသင်တို့ဟာ political တော့နိုင်ငံရေးနဲ့ပတ်သက်ပြီးအုပ်ဆိုးတဲ့နေရာတွေမှာဘုရားခင်ခန့်အပ်တဲ့ပုံကိုယ်တွေရှိတယ်။ဘုရားခင်သူတို့အဲ့နေရာမှာခေါ်တယ်အခွင့်အာဏာတွေဘုရားခင်ပေးတယ်။အဲ့နေရာမှာလူတွေကသင်ကိုချီးမွမ်းရတယ်လူတွေကသင်ကိုအားကိုးရတယ်လူတွေကိုသင်ဟာဦးဆောင်တဲ့ခေါင်းဆောင်ခေါင်းတယောက်ဖြစ်လာတယ်။ဟာလေလုယအဲ့နေရာမှာသင်ကိုဘုရားကဉာဏ်ပညာပေးတယ်စုဂျေစုပေးတယ်ဒီမှာပဲနော်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့ဖယားကဝန်တာပေးရလို့ခံစားရတယ်။အာမင်။အချို့လူတွေရှိရတယ်။ဖယားကကျွန်တော်အဲ့ဒီထဲကိုသွားဖို့ရန်အတွက်ခေါ်တယ်။အဲ့တော့ခရစ်ယာန်ဖြစ်တိုင်းအကုန်လုံးအမှုတော်ဆောင်လုပ်ရမယ်လို့မဆိုလို့။တင်ကြတဲ့နေရာတိုင်းမှာတင်အမှုတော်ဆောင်ဖြစ်တယ်။အချို့သောသူတွေနိုင်ငံရေးနယ်ပယ်မှာဖယားကအမှုတော်ဆောင်ဖို့ရန်အတွက်ခေါ်တယ်။အချို့သောသူတွေအသင်းတော်တွေမှာလေဝိလိုမျိုးအမှုတော်ဆောင်ဖို့ရန်အတွက်ခေါ်တယ်။အချို့လူတွေနော်ရှီမောင်တို့လိုမျိုးရူဘင်တို့လိုမျိုးစုံဦးတီထွင်တဲ့သူတွေအနေနဲ့ဖခင်ကလှုပ်ဆောင်ဖို့ရန်အတွက်ခေါ်တယ်။ဟာလေလုယာ။အဲ့ထိတ်ဆုံးမှနေဖို့ရန်အတွက်ဆန္ဒရှိပါ။လူတွေမြင်တဲ့နေရာမှာနေပြီးတော့လူတွေအားကိုးခြင်းယူရကညီအကိုတွေအားလုံးဦးဆောင်နေသူဖြစ်တယ်။အထူးသဖြင့်ယောသက်ကိုတို့တွားတွေ့တဲ့အခါမှာဆိုရင်ယောသက်ကိုတွားတွေ့တဲ့နော်ဒီအေဂုဒုပြူတို့တွားတဲ့အခါမှာအဓိကယောသက်နဲ့စကားပြောတာယူရဖြစ်တယ်။တနေ့ညီကိုတွေကယောသမမသိဘူးလေဖာရောရဲ့နော်လူယုံစွာပဲသိတဲ့အတွက်ကြောက်ပြီးတော့မပြောရဲအမေယူရာအဓိကစကားပြောရဲလို့ညီအကိုတွေကိုဥဆောင်နေသူဒီပလိုမက်ဖြစ်တယ်ဒီပလိုမက်တစ်ဖြစ်တယ်အချို့သူတွေဒီထဲမှာဒီပလိုမက်တစ်တွေပေါ်လာမယ်နော်တကယ်တန်တမန်တွေဝင်းကြီးတွေပြည်နယ်ရဲ့အုပ်ချုပ်တဲ့ပုံကိုတွေနိုင်ငံရေးမှာထိတ်ဆုံးကိုသွားမယ့်ပုံကိုတွေအကြံပေးမဲ့သူတွေHallelujah. ဖခင်ပေါ်လာစေမယ်ပြောပါ I receive it. Amen. အချို့လူတွေကနော်ကိုအခုလောလောဆယ်မှာဖြစ်နိုင်မှမလားကျွန်တော်ရဲ့ဘဝနဲ့ဝေးတယ်မဟုတ်သင်စုဂျေစုတင်ပြုစုမယ်ဆိုရင်ကျွန်တော်ခုနကတော့ပြောသလိုအထဲမှာသရေတဲ့နေဒါပေမဲ့သင်မလုပ်ဖို့လိုတယ်ပြုစုဖို့လိုတယ်လေ့လာဖို့လိုတယ်သင်ယူဖို့လိုတယ်သင်ကိုသင်ပေးမဲ့ mentor လိုတယ်သင်ကိုသင်ကြားပေးမဲ့ခေါင်းဆောင်တွေလိုအပ်တယ်ကျမအရင်တစ်ချိန်တုန်းကကျမဟာဒီနေ့ဒီလိုတရားဟောတက်လာမယ်ဥဆောင်တက်လာမယ်လို့ကိုယ့်ကိုမထင်ဘူး။ဒါပေမဲ့ကျမကို mentor လုပ်ပေးတဲ့ဝိညာဉ်ဖခင်မိခင်တွေရှိရကသူတို့ရဲ့သင်ကြားပေးခြင်းအပြင်ကျမအထဲကစုဂျေစုကကြီးထွားလာတယ်။တဖြည်းဖြည်းပို့ပြီးတော့ကြီးထွားလာတယ်။ hallelujah ဒီလိုပဲသင်လဲပဲလုံနိုင်လာလိမ့်မယ်။ amen သင်အထဲမှာစုဂျေစုဖခင်မမွေးခင်ခရဲကပင်လဲထဲထားပေးပြီးသား။ဇာဘူးလုံအဲ့တော့နောက်တစ်ယောက်ကတော့ကျမတို့ဇာဘူးလုံမြင်ရတယ်အငယ်73မှာတွင်အန်ဒရူကဖတ်ရအောင်ဇာဘူးလုံသည်ပင်လယ်ကမ်းသားမှာနေ၍တမောစိတ်ဖြစ်လိမ့်မည်သူ၏နေသည်ဇီးတုံတိုင်အောင်ကျယ်ဝန်းလိမ့်မည်အဲ့ဇာဘူးလုံရဲ့ gift เนาะစုဂျေစုကကြတော့သူကပင်လယ်လုပ်ငန်းတွေနဲ့ပတ်သက်ပြီးစုဂျေစုရှိတယ်ဒီထဲမှာအချို့သောသူတွေလည်းပင်လယ်လုပ်ငန်းတွေရေနဲ့ပတ်သက်တဲ့လုပ်ငန်းတွေရေချိုးရေငန်းเนาะစတဲ့လုပ်ငန်းတွေ
工作啦，然后的工世间里呢，不得的，龙眼里捞的苏杰苏的是的，处理个必须的 export import 捞的苏杰苏的，然后处理阿潘龙眼的，比如说越南猪肉的，然后的槟榔的干的，比如说越南猪的龙眼的，水龙眼的，水的越南干的，比如说猪肉的，就然后的水的个，他那边偏要别的苏杰苏的苦皮的。而他哈，咋不容易？刚机明了，咋不容易？苏杰苏皮的，没说他哈，偏的跟咱我弟子真的，咱偏南安诺的嘛，心里来都皮的。而你你伢干的，比如偏也南安诺乱摸吧，偏也南安诺低潮，破也着偏的跟老师伢皮的。阿妹，而姐姐嘛，格把我这么可怜的，比如那水里啊，皮亚的跟一点五元的嘛，那 season 的这么多的，皮亚的这么来这么容易啊，那地水里的，格把也米的嘛，是呢，水果米的呢，不如土东比罗，东比亚么来说那个，路皮亚人家伢比的，阿妹，而秋冬路嘞，地里嘛，转出皮水里呢，不得比罗人家伢水里都是包拉里没。Belumyo total amle technology belumyo low ya amle. Nanganja technology roku aku are, hala, Japan, no, Malaysia, no, Jamarucho, Luri Pure, Truri, no, Nimabima, Labiro, Tru, Lalo Bia, Labiro, two porre, a logo, Tru, a load. They get a pina, Nimabia pina. I mean, Tru, a la, two bede, kama, Pasam yaji yare, Drua. Ure, Nipinya, Druma, and Shilo. Then I'm a Piarca, not the no Nipinari pigeon. Hallelujah. Lungere, Jubayon Shiva.Chodo dure, not to get Nipinas, my Sanya, my Piak, and Yampina Pire Duri Pola Lame. Apps de Tituna, or the website de Piae Bono, Dra Ti Taume, Ti the Losame Duri Pola Lame. Miss Dila, Cabaji, Ali, and Yan Dota Nere. Pia Lure, Jamaru Dota Muri, my Jan Kelumiao Pied. Ame. Hallelujah. Ame. But now dear, with Jamaru Gian, to our rope, and get Salim, my Yare, eat the car.Either Kali, Tom Jama, Wulia, Ajido, me, Pie, Yawaya, yet, Gong, Nita Yadigo, me, the Mimi Bacomo, Matabo, didn't time me a compedo, John Lepili, or either Kaye, Su Jesu Ajaro, do a mean, but that is Su Jesu Shia, do a me long any, lay long and muri, lays or mean, but the blue lawyer, lays or Timothy, and lay the money at the tailing, or.Tutoria, General Lelong Amelo, Blau Lowlace, or Eka Vanayazo, no, or tomorrow's sunny is a near the road, Niguan, Lana Pinna, no, or Nilong Annie, Lelong Annie, Sipui Long Annie, the Sansabar, the Piamni, tomorrow's needs and Saturdays are the vegetables, the no, the UAD, the Bianco, Sipure, nor the Nishabini, Saturday, Long Man, Piakin Cholery, Sujizu Pire.จู่ว่าเราวิญญาณเอ๊ะสุจีสุลูรามาเที่ยวเนาะวิญญาณสุจีสุลูมาเราป่าละจู่มาพี่เอ๋ไม่พยายามแค่ปีนยาวโลกาจิวไปเลยที่โลกาอยู่ตีเรียกพยายามแค่ปีนยาเนี่ยพันธุ์เนี่ยไอ้ที่ปีนยาก็ที่พยายามจะตัดมีดเทมาเลยเป็นสีเนี่ยฮาเลลูยาไอ้ที่ปีนไม่ใช่ที่ละพยายามแค่วิญญาณเอ๊ะแต่งอนาถาวเนี่ยดูกะตายปีนยาสีเลยไหมแบบนี้เลยสูพยายามแค่ทางอันนี้ปีนยาก็ลาเลยไอ้ปีนยาก็ลูรายเป็นมาเชื่อยงจิตุไม่ยงจิตุอาลัยเป็นมาไอ้ปีนยาพยายามแค่ไปเลยสวยวิญญาณเนี่ยแต่งอุณาทางเนี่ยดูว่าปูพิโรปีนยาสิเลยไหมเลี้ยงงานเนี่ยมาเปล่าปูพิโรอตีนั้นชวนน้องก้าวลอยมาเลยพยายามแค่ชวนลูกปูพิโรสุเจสุไปเลยไหมวิญญาณเนี่ยแต่งอุณาทางไม่สวยแต่มาอิสราเอลอตีนั้นใส่ได้ขามาจะมาอิสราเอลได้ขามาเลยตัวเนี่ยพยองดีเลยจีจีพี่ได้Alu solution and letter down long she. The Lumio, letter down long tomorrow. Alu said the Lala Lena. Three Alu did letter down long she. Payong these while a GG Pale, Sipuin a patate, Niamdina, the Ita Kaye, Sujezu. Piro Miene patate Yarima no Solo Yere, ancient ye, Solo Yere, Yangway ye long ane, Mirene, 2022 long ane, and anointing Piarkea.พยายามกันจะมารูปีท่าไอ้ที่สุเจสุชั่วลุเรียเทมาชีอาเมฮาเลลูยาไอ้ที่โมอาเบจเนี่ยตั้งอ่ะพยายามนั่งเงียบๆไอ้ที่เนี่ยมาที่ทางโลกยากเลย
ဒါပေမဲ့ကျမတို့ဘုရားခင်နဲ့သွားဖို့လိုတယ်ဝိညာဉ်တော်ရဲ့တန်ကိုနားထောင်ပြီး creativity တွေလုပ်ဖို့လိုတယ်မဟုတ်ဘဲနဲ့သူများလှုပ်တဲ့နောက်မှာပဲအမြဲတမ်းလိုက်လုပ်နေပြီးတော့အဲ့နေရာမှာအောင်မြင်လားဆိုတော့လည်းမအောင်မြင်ဘူးလှုပ်တာတော့လှုပ်နေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ထိတ်ဆုံးတိရောက်တဲ့သူဘုရားခင်ဖြစ်စေခြင်းနဲ့ hallelujah အာမင်နောက်တစ်ယောက်ကိုကျမတို့ကြည့်အောင်ငွေ16မှာဒန်ဒီဣသရေလအနွယ်တစုံတစ်ပါးကဲ့သို့မိမိလူတို့ကိုစီရင်လိုက်မိအဒယေစုဂျေဇူးကကြတော့တရားစီရင်ခြင်း legal နဲ့ဆိုင်တဲ့လုပ်ငန်းတွေလုပ်ဆောင်တဲ့သူဒီထဲမှာအချို့သူတွေတရားဥပဒေနဲ့ဆိုင်တဲ့စုဂျေဇူးတွေဖျားပေးတယ်ဥပဒေနဲ့ဆိုင်တဲ့တကြွတဲ့အရာတွေဥပဒေတွေကိုရေးဆွဲနိုင်တဲ့သူတွေဥပဒေကိုနားလည်တဲ့သူဘလို့တရားရင်ဆိုင်ရလဲဆိုတော့သိတယ်ဒါနဲ့မကောက်တရားဥပဒေကိုရေးဆွဲနိုင်တဲ့အဆင့်ထိ hallelujah ဖျားခင်ဉာဏ်ပညာပေးတဲ့သူတွေပေါ်လာမယ် I prophesy in the name of Jesus amen ခရစ်ယာန်တွေကနေပေါ်လာမယ်ဖျားလူတွေကနေပေါ်လာမယ်တန်ရှင်သောဘုရားတော်ပေးတဲ့ဉာဏ်ပညာနဲ့ဥပဒေဘိုင်းဆိုင်ရာမှာအမှုဆောင်မဲ့သူတွေပေါ်လာလိမ့်မယ်ဘယ်နှယောက်ယုံကြည်လဲနိုင်ငံတော်မှာဖြောင့်မတ်ခြင်းအတွက်ဥပဒေနဲ့ပတ်သက်တဲ့ဘတ်တော်ကောင်းတွေလိုအပ်တယ်ဟုတ်တယ်နော် okay now that စုဂျေစုတမျိုးကတော့ကျမတို့ဆက်ပြီးတော့ကြည့်မယ်ဆိုရင် get ရဲ့အကြောင်းမြန်ရင်ငွေ16မှာ get မူကစစ်သူရဲ့တို့ဒီသူ့ကိုတိုက်ကြပြီးသူ့ဒီပြန်တိုက်လိမ့်မယ်အဲ့တော့ get ရဲ့စုဂျေစုကဘာလဲဆိုတော့ military might နော်စစ်တိုက်ခြင်းနဲ့ပတ်သက်တဲ့စုဂျေစုအဲ့တော့ဝိညာဉ်ရေးကတိုက်ပွဲလေးပါတယ်ဝိညာဉ်ရေးကတိုက်ပွဲလေးပါတယ်လို့မျိုးတစ်ဖက်ကနေပြီးတော့လေတကယ်မြေပြင်မှာစစ်တိုက်တဲ့စုဂျေစုလည်းပါနော်အချို့သူတွေကစစ်နဲ့ဆိုင်တဲ့အရာတွေမှာဖျားရခင်စုဂျေစုပေးလိမ့်မယ်ဘလို့မျိုးနော်ဒီနိုင်ငံကိုကာကွယ်ရမလဲဘလို့မျိုးကောင်းကြီးဖြစ်စေရမလဲဆိုတော့အဲ့ဒီအရာနဲ့ပတ်သက်တဲ့စုဂျေစုတွေလူချို့တွေပေးလိမ့်မယ်ကြည့်ဖျားရခင်ကဣသရေလ12နှစ်ကောင်းကြီးပေးတဲ့ကတမျိုးနယ်နဲ့တမျိုးနယ်ကောင်းကြီးမတူဒီလိုပဲဖျားရဲ့နိုင်ငံတော်တွေကယုံကြည်သူတွေလည်းတယောက်နဲ့တယောက်ကောင်းကြီးတွေမတူစုဂျေစုတွေမတူဘူးဆိုတော့ကျမတို့မြင်ရတယ်။အဲ့မဲ့ကျမတို့ရှိတဲ့နေရာမှာဝိညာဉ်တော်နဲ့ပြည့်ဝပြီးတော့ဖျားဘုံတော်ဖျားတဲ့နိုင်ငံတော်တည်ထောင်ဖို့ရန်အတွက်အသက်ရှင်ရမယ်။အာမင်။နောက်တစ်ယောက်ကိုကျမတို့ကြည့်အောင်။အာရှာ၌ဖြစ်သောအစာသည်အရသာနှင့်ပြည့်စုံ၍မင်း၏ခဲပွေစားဖွယ်တို့ကိုထုတ်ပေးလိမ့်မည်။ဝေါ။ဘယ်နှယောက်ကြိုက်လဲအဲ့ဒီလုပ်ငန်း။ကျမတို့အရင်သဘောကျမ်းအစာတောက်လုပ်ငန်းဖြစ်တယ်။ကျမတို့စားရတာကြိုက်တာပြောတာပါလို့ရတာကြိုက်တာစားရတာကိုကြိုက်တာပြောတာအမင်းအဲ့တော့အာရှရဲ့လုပ်ငန်းပါလေဆို service industry ဖြစ်တယ် service industry ဆိုတာစားတော့ကို hotel ခရီးသွားလာရေးเนาะပြီးတော့ကျမတို့ကုန်ပစ္စည်းတွေထုတ်လုပ်တယ်เนาะစသဖြင့်ဒါ service industry တွေဖြစ်တယ်အဲ့တော့ဒီ service industry တွေကိုလှုပ်ဆောင်နေစုဂျေစုအချို့လူတွေမှာရှိတယ်စားတော့ဆိုင်တွေဖွင့်တာနော်ဒီလေလိုင်းတွေပိုင်ဆိုင်မဲ့သူတွေ hotel တွေခရီးသွားလာရေးတွေပိုင်ဆိုင်မဲ့သူတွေ hotel ကြီးတွေပိုင်ဆိုင်မဲ့သူတွေပြီးတော့ fashion brand တွေနော် service industry တွေဖြစ်တယ်ဒါတွေကလူတွေကိုအစေခံတာလူတွေကိုချေနှက်စေတယ်နော် customer relationship တွေနော်တန်ဖိုးထားပြီးတော့လှုပ်ဆောင်ရတဲ့လုပ်ငန်းမျိုးတွေဖြစ်တယ်ဘယ်လိုမျိုးအဲ့ဒီမှာအကောင်းဆုံးလုပ်နိုင်မလဲဆိုရင်ဉာဏ်ပညာချို့တွေပေးမယ်သူတို့စားတော့ဆိုင်သွားတာလေညံ့လိုက်တာဟဲဆိုပြီးပြန်လာတဲ့စုဂျေစုမျိုးမဟုတ်เนาะအစားတော့လည်းမကောင်းဆက်ဆံရေးလေးကျဲဆိုရဲစုဂျေစုမျိုးမဟုတ်တကယ် top တကယ်ထိတ်ဆုံးသူတို့စီသွားလိုက် 7 star service မျိုးရှိရဲစားတော့ဆိုင်နေเนาะ 9 star ရှိရဲ hotel မျိုးတွေပိုင်ဆိုင်နေသူတွေဖြစ်လာမယ်ကမ္ဘာမှာ9 star ရှိလားမသိဘူးเนาะကျွန်တော် 7 star တော့ကြောက်ရ9 star တော့ဖြစ်လာမယ် hallelujah သင်ရဟုတ်တယ်အမေတကယ် fashion brand ဆိုလဲကမ္ဘာပေါ်မှာအခုဆိုနာမည်ကြီး Chanel တို့เนาะ Versace တို့เนาะဒီ Gucci တို့ LV တို့လို့ brand တွေကြည့်ပါ excellence work လို့တဲ့ခါမှာအကောင်းဆုံးเนาะတကယ်ကိုထိတ်ဆုံးတန်ဖိုးရှိတဲ့လုပ်ရည်တွေလူတွေကိုပေးနိုင်တဲ့အစီအခံခြင်းလုပ်ငန်းတွေအာရှရဲ့ anointing တွေဒီထဲမှာအချို့လောလူတွေမှာရှိတယ်။သူတို့ရဲ့အလောက်ကလူတွေကိုအကောင်းဆုံးအလှဆင်ပေးခြင်းလား။လူတွေကိုတက်တောင့်တက်တာဖြစ်တဲ့ခရီးစဉ်ကိုပို့ဆောင်ပေးခြင်းလား။လူတွေကိုစားဖွဲ့ကောင်းတဲ့အစားအသောက်တွေပြင်ဆင်ပေးခြင်းလား။ hallelujah အဲ့ဒါ increase လုပ်ပေးမယ်တဲ့ anointing ကိုဘုရားသခင်ကတင်တာအလိုရှိမယ်ဆိုရင်။ပြီးတော့နောက်ထပ်တစ်ယောက်ကိုကျွန်တော်တို့ကြည့်အောင်။အချို့သောသူတွေဒီစုဂျေစုရှိနေတယ်။ကျွန်မမြင်ရတဲ့ငွေ27မှာနတ်တလိနတ်တလိဒီလှသောအခက်လက်နှင့်ပြည့်စုံပြီးကျေဝန်းသောတပိတ်ပင်ဖြစ်၏။နတ်တလီကလာတော့အခက်လည်းနဲ့ပြည့်စုံလေဆိုဒီအင်္ဂလိပ်ကျမ်းစာမှာဆိုဘာပြောလဲဆိုသူဟာစကားပြောတော့ခါမှာလပတော်သူဖြစ်တယ်တဲ့
လှပသောစကားပြောတတ်တဲ့သူဖြစ်တယ်။အဲ့တော့ပြောတဲ့အရာတစ်ခုပဲမဟုတ်ဘူးအရေးသားလိုက်ပါတယ်။အကျိုးသောသူတွေစာရေးတော်တယ်။စာရေးစရာတွေအချို့သောသူတွေသချင်းရေးစရာတွေကြပြာရေးတဲ့စရာတွေ musician တွေအဲဒီပကြီးဆွဲတဲ့သူတွေလူတွေကိုနှလုံးသားပြောင်းလဲအောင်လှပစွာပြောတတ်သောသူတွေဖြစ်တယ်။လူတွေတကလေးကြမ်းကြမ်းပြောရင်မရအောင်အမေအနုပညာစကားနဲ့သူတို့ကိုပြောတဲ့အခါမှာလူတွေရဲ့နှလုံးသားတွေကပြုတ်ပြင်လွယ်တာဖြစ်တယ်နော်အဲ့တော့သူတို့နတ်သလီရဲ့စုခြေစုမျိုးချို့တော်သူတွေမှာရှိရယ်ဟောပြောသမားတွေပြီးတော့သူတို့ဟာနော်အနုပညာသမားတွေဖြစ်တယ်သူတို့ဒီမှာရေးထားတယ်ကျေဝန်းသောတပိတ်ပင်ဖြစ်တယ်လို့ပြောတဲ့အခါမှာသူတို့ကနှလုံးသားကျေနော်နှလုံးသားကဖွင့်လှစ်ထားတာဖြစ်တယ်ဘာဖြစ်လဲဆိုတော့လွတ်လပ်တဲ့စိတ်သဘောရှိတယ်။အဲဒါမို့အမှုပညာသမားတွေကိုကြည့်ပါ။သူတို့ကအရင်ချုပ်ထားတာသူတို့သိမကြ။တော့သူတို့ကလွတ်လပ်လပ်စဉ်းစားတယ်နော်။အာနော်သူတို့ယုံချိန်နေဟလား9 to 5အလုပ်လုပ်ခိုင်းမယ်ဆိုသူတို့မလုပ်နိုင်ဘူးနော်။အဲဒါမဲ့သူတို့ကမနက်သူများတွေအိတ်တဲ့ချိန်ဆိုသူတို့ကစပြီးတော့လုပ်တယ်နော်။အဲ့လိုမျိုးတွေရှိတယ်။ဒါမဲ့နတ်သလီဟာသူ့ရဲ့စုဂျေဇူကတော့လာပါသောစကားပြောတဲ့သူလူတွေကို communicate လုပ်နိုင်လူတွေနှလုံးသားကိုပြောင်းလဲပေးနိုင်တဲ့သူဖြစ်တယ်အာမင်ဒါပေမဲ့ဘာအရေးကြီးလဲဆိုလို့ရှိရင်ဒါကြောင့်မလို့နော်နတ်သလီကိုနတ်သလီလိုမျိုးစုဂျေစုရှိရသူတွေကစီကန်းရှိဖို့ရန်တော့လိုတယ်နော်အဲ့တော့ကျမတို့ကဒီခါလေးမှာလွတ်လပ်တဲ့အရာကလွတ်လပ်ခြင်းအတွက်ကောင်းမွန်စွာအသုံးပြုတတ်ဖို့လိုတယ်လွတ်လပ်မှုကိုကောင်းမွန်စွာမသုံးတတ်ဘူးနှလုံးသားကိုမထိန်းသိမ်းနိုင်ဘူးဆိုရင်ကျမတို့အထက်ကရူဘင်တို့လိုရှီမောင်တို့လိုမျိုးကျမတို့ပျက်စီးသွားနိုင်တယ်အဲ့တော့ကျမတို့ရဲ့လွတ်လပ်မှုကိုကျမတို့ကပြန်လဲပြီးတော့တန်ဖိုးရှိစွာအသုံးပြုပါမယ်တန်ဖိုးရှိစွာလူတွေအတွက်အကျိုးဖြစ်ထွန်းဖို့ဖျားဘုံတော်ထင်ရှားဖို့ဖျားရဲ့နိုင်ငံတော်တည်ထောင်ဖို့ရန်အတွက်တန်ဖိုးရှိစွာဆက်လက်အသုံးပြုနိုင်ဖို့ရန်အတွက်ပြင်ဆင်ရမယ်အာမင်နောက်တစ်ယောက်ကတော့ယောသနော်ယောသအကြောင်းကိုကျွန်တော်တို့အငယ်22မှာမြင်ရတယ်။ယောသသည်တန်သောပြိုးပင်ရေရင်းနားမှာတန်သောပြိုးပင်ဖြစ်အခက်လက်တို့သည်အုံရိုးပေါ်မှာကြော်သွားကြ၏။အဲ့တော့ယောသကတော့ the dreamer အိမ်မက်မက်တော်သူ။အာမင်။အိမ်မက်စရာဖြစ်တယ်။အိမ်မက်စရာဆုဂျေဇုရှိတဲ့သူတွေလည်းဒီထဲမှာရှိတယ်။ကိုယ်တိုင်လည်းအိမ်မက်မက်တယ်။ရိုးရိုးအိမ်မက်မက်တာမဟုတ်ဘူး။အိမ်မက်ကြီးကြီးတွေကိုမက်တော်သူဖြစ်တယ်။နိုင်ငံတွေအတွက်အိမ်မက်မက်တဲ့သူ။ယောသကသူတယောက်စားပဲအိမ်မက်မက်တာမဟုတ်ဘူးနိုင်ငံတွေအတွက်အိမ်မက်မက်တယ်အဲ့ဒီသူများရဲ့အိမ်မက်တွေကိုလည်းနားလည်ပြီးတော့သူများရဲ့အိမ်မက်တွေပြည့်စုံလာဖို့ရန်အတွက်လည်းကူညီပေးတဲ့သူဖြစ်တယ်အာမင်အကျိုးသောသူတွေဟာအိမ်မက်အရင်ကြီးရယ်သူတို့ရဲ့အိမ်မက်ကိုလူတွေပြောပြရင်လူတွေကလေဟာဒီကောင်တော်မာနကြီးရပဲယောသလိုအပြောခံရတယ်သူကလုံနိုင်မှာမို့လို့လားကျမတို့လည်းတစ်ခါလေကြာရင်ကျမတို့ပြောတဲ့အိမ်မက်တွေလူတွေကလေရည်ချင်းတယ်သူကသူအထင်ကြီးနေတာလားမသိဘာဆေးတွေမှားပြီးတော့များတောက်ထားလဲမသိတမဲမို့ဘူးအဲ့ဒါသင်ရဲ့စုဂျေစုဖြစ်တယ်ဟာလေလုယယေဝန်ဆိုဆက်ပြီးတော့ပြောပါဘာလို့လဲသင်သူများနဲ့မတူတိုင်းသင်ကိုဖခင်ခင်စုဂျေစုမပေးထားတာမဟုတ်တယောက်နဲ့တယောက်ပေးထားတယ်ဖခင်ခင်ပေးတဲ့စုဂျေစုတွေမတူဘူးအာမင်ဒါပေမဲ့အဲ့ဒီအိမ်မက်ဆရာတွေကသူတို့ရဲ့ကောင်းတဲ့အစွမ်းတတ္တိကဘာလဲဆိုတော့ဒီမှာရေးထားသလိုပဲတန်သောပြိုးပင်ဖြစ်တယ်သူတို့ဘလောက်ပဲလူတွေသူတို့ကိုကဲ့ရဲ့ကဲ့ရဲ့သူတို့ရဲ့အိမ်မက်တွေကိုလက်မလွတ်ဘူးအဲ့ဒါမို့ dreamers တွေအိမ်မက်ကြီးကြီးရှိတဲ့သူတွေကျွန်မအားပေးပြတယ်တင်းရဲ့အိမ်မက်တွေကိုလက်မလွတ်ပါနဲ့လူတွေကဲ့ရဲ့ရင်လဲလူတွေစီးသားရင်လဲတင်းကိုရောင်းစားရင်လဲတင်းကိုမတရားကြံစီရင်လဲထောင်ချရင်လဲသင်ဘယ်တော့မှလက်မလွတ်ပါနဲ့ hallelujah ယန်သူတွေတော့အများကြီးလမ်းမှာရှိရဲ့ဒါပေမဲ့အိမ်မက်ဆရာတွေအမြဲတမ်းယန်သူတွေပြန်လဲတိုက်ခိုက်တယ်အမြဲတည်းဆိုဒါဝိကဂေါလျက်ကသူ့ကိုစီးတာဒါပေမဲ့ဂေါလျက်ကို तू ကယဉ်ဆိုင်တယ်အေးသသာအိမ်မက်ကြီးကြီးရှေသူ့လူမျိုးတွေကဲ့တယ်မယ်ဟာမန်ကသူ့ကိုရှေ့မှာစီးတာတယ်ဒါပေမဲ့ဟာမန်ကိုကြော်လွန်နိုင်တယ်သူတို့ဟာလက်မလျှော့တတ်ဘူးသူတို့ကအရာအားလုံးကိုကြော်လွှားသွားမယ်ဆိုရဲရေးရင်ချင်းစိတ်သက်ရှိတော်သူတွေဖြစ်တယ်သူတို့ဟာအိမ်မက်ကြီးကြီးတွေမှတ်တယ်လူရဲ့လက်ရှိအခြေအနေမှာမဖြစ်သေးတဲ့ futuristic အနာဂတ်နဲ့ဆိုင်တဲ့အရာတွေကိုအိမ်မက်မက်တယ်။ဥပမာသိပ္ပံပညာရှင်တွေလို့ Albert Einstein တို့လို့ပြော။ Albert Einstein ရဲ့ဒီအလင်းနှစ်တွေကိုသူကစပြီးတော့နော်သူစိတ်ကူးယဉ်ကြည့်ရယ်။ဒါတွေဟာဖြစ်နိုင်နေ။တကယ်တော့ကဘာကြီးကပြောတယ်အလင်းနှစ်ဆိုမရှိဘူး။ E equal to MC square ဆိုတဲ့ theory တွေမဖြစ်နိုင်ဘူး။ဟုတ်တယ်သူတို့ကမဖြစ်နိုင်ဘူးဆိုတဲ့အကြောင်းအရင်ဆုံးမတွေးဘူးဒါဖြစ်နိုင်ခြေရှိရလို့အရင်ဆုံးတွေးရ
ပြီးမှအဲ့ဒီဟာ theory ကိုသူက test လုပ်တယ်အချိန်မောင်းများဆို fail ဖြစ်လဲပြန်ပြီးတော့ test လုပ်တယ် again and again and again နောက်တစ်ခေါက်ပြန် try နေပြန် try နေဒါဖြစ်နိုင်ချေရှိရယ်နောက်ဆုံးမှဖြစ်လာတယ်သောမက် Edison တို့လို့မီးရကဘာကြီးမှရှင်သိပ်ကောင်းပါပဲဘယ်သူမှစိတ်ကူးမရင်သူတို့မဖြစ်သေးတဲ့အရာတွေကိုစိတ်ကူးရင် try နေခဏခဏရှုံးနေလူတွေကသူတို့အယူးလို့ပြောတယ်ဒါပေမဲ့ပြန်လုပ်တယ်ပြန်လုပ်တယ်ပြန်လုပ်တယ်နောက်ဆုံးမှသူတို့ရဲ့တီထွင်မှုအပြင်လူပေါင်လောကကြီးကကောင်းကြီးခံစားရလူသားတွေအများကြီးကပြောင်းလဲဖို့ဖြစ်လာဒီထဲမှာလည်းသိပ္ပံပညာရှင်တွေပေါ်လာမယ်အချို့သောလူတွေ creative လုပ်လိမ့်မယ်တဲ့လူတွေကပြောမယ်မင်းမဖြစ်နိုင်ဘူးလို့ပြောမယ်စိတ်တမကြပါနဲ့နောက်ဆုံးထိဆက်သွားပါဖရာခင်တင့်ကိုဖော်ပြတဲ့အရာတွေအဲ့ဒီ aim တွေကို download ရယူပါဖရာခင်ထံကနေပြီးတော့လက်ခံပါမိစေတိလားကျမတို့ဒီအုံနောက်ဖရာခင်ပေးထားအလကားပေးထားတာမဟုတ်ဒါအောင်မသုံးမဲမထားပါနဲ့ဖရရရဲ့ဒီထဲမှာ ideas တွေထည့်ပေးလာလိမ့်မယ်လက်တွေ့အကောင့်ထည့်ဖို့ပါလူတွေဘာပဲပြောပြောမလုပ်ကြည့်ရသေးပဲနဲ့မဖြစ်နိုင်ဘူးလို့မပြောပါနဲ့ right ညီနောင်တို့ကပြောတယ်ငါတို့လူငတ်တေလိုပဲလူတွေပြန်ရင်သိကောင်းပါပဲအဲ့ဒီအိမ်မက်ကိုဘယ်သူမှမသဘောမတူငါတို့ကငတ်တေလိုအတောင်ပံမှမရှိရဒါပေမဲ့တို့ကလေရမြန်ကြီးကိုတိဆောက်ခဲ့ဖရခင်ကအိမ်မက်မတ်တဲ့လူတွေလိုချင်တယ်ယောဘဝတ္ထုခန်းကြီး33အငယ်56မှာပြောတယ်လူသည်အိပ်ရာပေါ်မှာငိုက်လျက်အိပ်ပျော်နေသောအခါအိမ်မက်မြင်၍ညယူပါယုံခံရသောအပြင်ဖျားသခင်သည်လူ၏နားကိုဖွင့်၍ဆုံးမပေးတော်မူ၏ညအိပ်တဲ့အခါမှာဖျားသခင်က instruction တွေပေးတယ်နီးလန်းတွေပေးတယ်သင်အိပ်ရာပေါ်မှာဖျားသခင်သင်အောင်မြင်နိုင်မယ့်နီးလန်းတွေပေးလိမ့်မယ်အာမင်ဖျားသခင်သင်အိမ်မက်တွေထဲမှာသင် business plans တွေideas တွေပေးလိမ့်မယ်အချို့လူတွေတချင်းစာသားတွေရလိမ့်မယ်အချို့လူတွေ business idea တွေရလိမ့်မယ်အချို့လူတွေဘာလုပ်ရမလဲဆိုရယ် instruction တွေရလိမ့်မယ်အာမင်ဆက်လက်ပြီးတော့အိမ်မက်မပါ hallelujah နောက်ဆုံးလူတစ်ယောက်ကတော့ဘင်ယာမင်အငယ်29မှာဖြစ်တယ်ဘင်ယာမင်ဒီလူယူကိုက်စားတတ်သောတောခွေးဖြစ်လိမ့်မယ်ဖမ်းရသောအရာကိုနက်နက်အချိန်တိုင်းကိုက်စား၍လူယူသောအရာကိုလည်းညအချိန်တိုင်းဝေဖန်လိမ့်မယ်ဘင်ယာမင်ရဲ့စုဂျေစုကတော့ဘာလဲဆိုတော့နေ့နဲ့ညနှစ်ခုစလုံးအလုပ်လုပ်တတ်တာဖြစ်တယ် very hard working man သူဟာအလုပ်ကိုစူးစမ်းပြီးတော့လုံဆောင်တတ်သောသူဖြစ်တယ်အချိန်ကိုမဖြုံးဘူးအချိန်ကိုကောင်းမွန်စွာအသုံးပြုတယ်အင်္ဂလိပ်ကျမ်းစာမှာဆိုသူလိုပြောတယ် he rise up earlyမနက်မှာစောစောထားတယ်ဒီမှာလေးပြောတယ်နနက်အချိန်တိုင်းဒါပေမဲ့အင်္ဂလိပ်ကျမ်းစာမှာ early လို့အသုံးပြုတယ်မနက်စောစောမှာကြိုက်စားတယ်ဖမ်းရတဲ့အရာကိုကြိုက်စားတယ်တနည်းအားဖြင့်ပြောမယ်ဆိုဘင်ယာမင်ရဲ့စုဂျေစုရှိတဲ့သူတွေကမနက်မှာလေလှုပ်ဆောင်နေတယ်သူတို့ရဲ့လှုပ်ဆောင်မှုတွေဟာသေချ rhythm မိမိနဲ့တော့သူတို့ဟာအချိန်တွေကိုစုဆောင်းတယ်အချိန်တွေကို investment လုပ်တယ်မြုံနံပြီးတော့အသုံးပြုတဲ့သူတွေအချိန်ကို waste မလုပ်ဘူးမနက်မှလည်းမနက်အလျောက်အချိန်ကိုအကောင်းဆုံးအသုံးပြုတယ်ဒီနေ့မှမနက်ခင်းကိုအကောင်းဆုံးအသုံးပြုရလို့ဘယ်နှယောက်ရှိလဲဒါမို့ရင်အိယာပေါ်မှာပဲဟိုဘက်လိမ့်လိုက်ဒီဘက်လိမ့်လိုက်သုံးသွားတာများလားဒါမို့လည်းနေ့တစ်နေ့ကိုကြုံတယ်လို့ဖြတ်တက်လိုက်တာလားဟိုလူကဟွာလုတ်ပေးပါဆိုလုတ်လိုက်ဒီလူကတရားလုတ်ပေးပါဆိုလုတ်လိုက်နေ့တစ်နေ့မှာဘယ်ရောက်လို့ရောက်နေမှမသိဘူးကိုယ့်ရဲ့နေ့ကိုကိုကမဥဆောင်ဖယားကိုဥဆောင်ခွင့်ပေးတာလည်းမဟုတ်ကိုလည်းအဲ့ဒီဖယားခင်ဥဆောင်စေခြင်းတဲ့အတိုင်းလည်းဥဆောင်တာမဟုတ်ဘဝကိုဖြစ်တယ်လို့ဖြတ်သန်းနေရလားဘေယာမင်ရဲ့စုဂျေစုကအဲ့လိုမဟုတ်သူဟာအကောင်းဆုံးအချိန်ကိုအသုံးပြုတဲ့သူဖြစ်တယ်အာမင်မနက်မှာကိုလုံနေကြအရာဆိုရှိရယ်မနက်မိုးလင်းစုတောင်းမယ်ကျန်းစာဖတ်မယ်အဲကျန်းမာရေးအတွက် exercise လုပ်မယ်ကျန်းမာတဲ့စားတောက်ကိုစားမယ်အဲဒါမှမဟုတ်လည်းတော့ကိုလုံနေကြအရာတွေဘာတွေရှိလဲဟလာလမ်းလျှောက်မယ်ပတ်ဝန်းကျင်မှာတော့ဒီ exercise လုပ်တယ်စသဖြင့်အမြဲတစင်ကိုလုံတဲ့အရာတွေလုံနေကြအရာတွေစီးချက်ညီညီနဲ့နေ့တနေ့မှာလုံမဲ့အရာတွေ routine တွေ rhythm တွေသူတို့မှာရှိရညအချိန်မှာဆိုရင်လဲဝေဖန်စားတော့တယ်ညအချိန်တိုင်းလဲလူယူတော့အရာဝေဖန်တယ်ညမှာဆိုရင်လဲကိုယ့်ရဲ့နေ့တနေ့တောင်ပြန်လဲပြီးတော့စင်ချင်းတယ်ငါဒီနေ့မှာဘာတွေအကောင်းဆုံးလုပ်ခဲ့လဲအဲ့တော့ဘေယာမင်ရဲ့စုဂျေစုကတော့အလုပ်ကြိုးစားတယ်အချင်းကိုတန်ဖိုးရှိစွာအသုံးပြုတယ်သူတို့ကဒါကြောင့်မလို့ဘာလုံးလုံးအောင်ပြင်တယ်မိစေတိလားတင်အချင်းကိုတန်ဖိုးထားတယ်ဆိုဖရားရဲ့အချင်းကိုက်တန်လုံးတက်တယ်ဆိုရင်တင်သက်တာဘာလုံးလုံးတင်အောင်ပြင်လိမ့်မယ်အာမင်ဘေးရမင်မျိုးကဘလို့စုဂျေစုရှိလဲဆိုစုဆောင်တက်တယ်ငွေကြေးတွေရှိရင်ငွေကြေးကို investment လုပ်တယ်အကောင်းဆုံးအသုံးပြုတယ်ဘေးအချင်းမှာစုဆောင်ပြီးဘေးအချင်းမှာပြန်ပြီးမြုပ်နှံမလဲဘေးအချင်းမှာအဲ့မြုပ်နှံထားတာကိုပြန်ထုတ်ရမလဲသူသိတယ်
investment business နဲ့ပတ်သက်တဲ့ anointing တွေရှိတယ်။အဲ့တော့ဒီမှာကျမတို့ E3 လား12ຫນွေကိုကျမတော့ champion အားလုံးပြောတယ်။အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုတယောက်နဲ့တယောက်ကိုဖျားပေးတဲ့စုဂျေစုတွေမတူ။ဒီစုဂျေစုတွေဟာဖျားခင်ရဲ့နိုင်ငံတော်မှာပြန်လဲအသုံးပြုဖို့ရန်အတွက်ဖြစ်ရမယ်။ဖျားရဲ့နိုင်ငံတော်မှာကျမတို့ပြန်လဲပြီးတော့လွှမ်းမိုးဖို့ရန်အတွက်ပဝင်းခြင်းကိုဖျားနိုင်ငံတော်ထဲခေါ်လာဖို့ရန်အတွက်ဖြစ်ရမယ်။စဉ်းစားကြည့်ပါ။အမှုတော်ဆောင်တွေကတရားရုံးတွေကိုမသွားနိုင်တရားယုံနေမှာမိတ်ဆွေရှိတယ်။သင်ဟောပြောရမယ်။အာမင်။ business နေရာမှာမိတ်ဆွေတင်ရှိတယ်။သင်ဟောပြောရမယ်။သင်အလင်းထွန်းလေးရမယ်။သင်ထိတ်ဆုံးကိုသွားပြီးတော့လူတွေကိုဖျားသခင်ရဲ့ကြီးမြတ်ခြင်း၊ဖျားပေးတဲ့ဉာဏ်ပညာ၊ဖျားပေးတဲ့စုဂျေစု၊ဖျားပေးတဲ့အစွမ်းတတိအပြည့်သက်သေခံရမယ်။အာမင်။ဖျားသခင်ကတော့ဒါကျမတို့ကိုစိန်ခေါ်နေတယ်အချို့သောလူတွေစသည်ကိုစုဂျေစုကိုသဘောပေါက်လာတယ်။အချို့သောလူတွေကယူရာဖြစ်မယ်။အချို့သောလူတွေကဣသခာဖြစ်မယ်။အချို့သောလူတွေကနတလီဖြစ်မယ်။အချို့သောလူတွေအာရှာဖြစ်မယ်။ဒါပေမဲ့ကျမအားပေးပါစေ။သင်ဘာပဲလုပ်လို့ထိတ်ဆုံးထိရောက်တဲ့အထိလုပ်ပါ။အာမင်အကောင်းဆုံးလုပ်ပါ။လမ်းတဝက်မှာနေရာမချပါနဲ့။လွမ်းမိုးတဲ့သူဖြစ်ဖို့ရန်အတွက်ဆန္ဒရှိပါ။အားလုံးတို့ကဆုတောင်းရအောင်ရှိရနေကနေပြီးတော့ဘုရားသခင်ကိုပြောအောင်ကိုရောကျွန်တော်တို့ကိုရောအလိုရှိတဲ့အတိုင်းကိုယ်ရောရဲ့နိုင်ငံတော်တည်ထောင်တဲ့သူကျွန်တော်ကိုဖြစ်စေပါ။သူတို့ကစက္ကန့်ရအောင်ဟာလေလုယာ။